တော်ရှင်နာယီထိုးပြီးတော့ဆင်နာမီနေရှိပါပြီ။အဲဆိုဗျာဟောကြားတော်မူတဲ့တရားဒေသနာတော်တို့ကိုတဏှာကြီးကိုယ်တော်လောက်အချိန်ပြီးတော့နာယီကြီးရောကြားနှလုံးသွင်းမှတ်သားကြရအောင်။ဧနေသာရဏာနှင့်2559ခုနှစ်ကောဇာတိ2386ခုနှစ်ဥဒ္ဓုလာရီရော9ရက်နေ့ညချမ်းအခါကာလမှာရဟောတိုင်းဒေသကြီးရဟုံမြို့မြောက်ကလာပါမြို့နဲ့မှတ်နေရပါယူဇနာဝါရင်းဝါမဆွမ်းလောင်းဓမ္မယုံတော်မှာစီရင်ရှိပါရတဲ့ယူဇနာဝါရင်းဝါမဆွမ်းလောင်းတဲ့20နှစ်ကြီးနဲ့ဆရာကြီးမြတ်ဓမ္မဒါနဓမ္မပူဇာတရားဝိညာဉ်မှာဒီနေ့လည်းတို့ဆောင်းရံမြတ်ဖြစ်ဖြစ်ဤတော်တော်တို့မြတ်စွာဘုရားဟောကြားတော်မူတဲ့တရားစေတနာတော်တို့ကိုဟောကြားပွင့်ရပါမယ်။ဤတော်တော်တို့လည်းမြတ်စွာဘုရားဟောကြားတော်မူတဲ့တရားစေတနာတော်တို့ကိုနာယကြည်ညိုပွင့်ရကြသည်။ဒီတော့ဒီနေ့တရားနာရရှိလာကြတဲ့ဤတော်တော်တို့ကိုအရင်တော့တရားကြောပါလေဆိုလို့ရှိရခေါင်းကဒီကေခေါင်းကပါဌာပါဠိတော်မှာလာရှိတဲ့မင်္ဂလာတုတ်တံကိုအခြေခံပြီးတော့မင်္ဂလာတရားတော်တရားဟောစဉ်ပြည်ပြည်ပေးတတ်ပေါင်းတော်မှာလို့အရှင်တို့ပေါ်ပါမယ်။ဘုရားရှင်ဒီမင်္ဂလာတရားတော်ကိုဟောကြားပြတာဘုလုံးရဲ့6လလောက်ကမင်္ဂလာတရားကိုအရှင်တို့နှင်းမြဟောပြီးပြီ။မင်္ဂလာတရားကအလုံးစတဲ့ညာတော်ဘောဘုရင်တို့စေကုထည်ထားတယ်ဒီမင်္ဂလာတရားကိုပေးတော်ပါတော်လို့အလုံးဘုရားဘာသာဝင်တို့ဆင်းရဲမြေစင်တော်ကြီးခရီးဘောကစပြီးတော့ယင်းဤကျွမ်းဝင်မှုရှိခဲ့နေပေါ့အဲ့ဒါဘုရင်တို့ဒီမင်္ဂလာတရားကိုတစုတစည်းနဲ့နာကြားတဲ့ပုဂ္ဂိုလ်တွေနာယူကြည့်ဝင်နိုင်အောင်ဆိုတဲ့ရည်ရည်နဲ့အစလုံးကတော့စက်တိုက်ဟောမလို့ပဲနောက်တော့ဘုရင်တို့စာမကြည့်ဖြစ်တာနဲ့ဘာနဲ့မဟုတ်တဲ့နဲ့အဆက်ပြတ်သွားတယ်ပေါ့အဲ့ဒါဦးဇင်းတို့ဒါဒီနေ့မင်္ဂလာတရားတော်အပိုင်းသုံးဖြစ်လေးနဲ့တူပါရဲ့အတေဝနာစပါလနဲ့ပဋိဒါနေစတေဝနာပူဇာစပူဇာနေရနဲ့ဒီတန်မင်္ဂလာမုဒ္ဓမံဆိုတဲ့ခန္ဓာကိုဦးဇင်းတို့ပထမဦးဇင်းမင်္ဂလာတရားအနေနဲ့သုံးပါဟောခဲ့တယ်နောက်ပြီးတော့တတိယဘာဒေတာဝါသောစအစချီတဲ့ခန္ဓာကိုဦးဇင်းတို့ဒုတိယပိုင်းအနေနဲ့ဟောခဲ့တယ်ဒီလိုလေဦးဇင်းတို့အဲ့ဒီတရားကိုနားပြီးတော့ဒီမင်္ဂလာတရားကိုဆက်ပြီးတော့ဦးဇင်းမဟုတ်ဖြစ်ဘူးလားလို့မှတ်မိကြတဲ့ပုဂ္ဂိုလ်တွေလည်းရှိပါတယ်။အဲ့ဒါဦးဇင်းတို့ခုဒါမင်္ဂလာတရားအပိုင်း3ဖြစ်မှာပါနော်။အဲ့ဒါဦးဇင်းတို့မင်္ဂလာတရားဆိုတာပေးတော်တော်တို့အလုံးနေ့စဉ်3နှုန်းကြီးတဲ့စကလုံးတစ်လုံးတောင်ဖြစ်နေပါပြီ။မင်္ဂလာတရားဆိုတာဘာလို့မင်္ဂလာဆိုတာကဦးဇင်းတို့တရားခံဆိုဗျာကြီးကျေးဇူးတော်ပို့ခဲ့တဲ့တေကြီးနေတဲ့အတွက်အခြေခံပြီးတော့ကျွန်တော်အဓိကကြိုးယူပြုပြီးဟောပါတယ်။အဲဒီမှာဆိုဗျာကြီးကမင်္ဂလာတရားဆိုတာနဲ့ပတ်သက်ပြီးတော့မင်္ဂလန်တိမဟာတိဣမာနိတတ္တတိမင်္ဂလာနိလို့ဆိုဗျာကြီးကအဲ့လိုလေးရေးတယ်။ဣမာနိဣတိယတို့ဖြင့်တတ္တတ္တဝါတို့ဒီမင်္ဂလာတိမဟာတိတုတ္တရှိပွားကြရကုန်ဒီဣတိထို့ကြောင့်မင်္ဂလာတိမင်္ဂလာတရားမည်ဤဒီတရားတွေကြောင့်တတ္တဝါတွေဟာတုတ္တကြရတဲ့ရှိပွားကြရတဲ့ချမ်းသာကြရတဲ့ဒါကြောင့်ဒီတရားတွေဟာမင်္ဂလာတရားမည်လေဆိုလိုတာကမင်္ဂလာတရားဆိုတာတတ္တဝါတွေအတွက်တုတ္တရာတုတ္တကြောင့်ရှိပွားရာရှိပွားကြောင့်ချမ်းသာရာချမ်းသာကြောင့်ပေါ်ဆုံးချမ်းသာစေချမ်းသာမှာနိဗ္ဗာန်ချမ်းသာကိုမြတ်ပေါ့ကြွရန်ကြွချမ်းအလုံးကောင်းမြတ်တဲ့တရားတွေကိုဒါမင်္ဂလာလို့အကျဉ်းချုပ်အဲ့လိုတန်းလျကြရအောင်နော်အဲ့ဒါဦးဇင်းတို့မင်္ဂလာတရား38ပါးရှိတယ်ဆိုတာနဲ့ဒီတော့ဘုရားလို့အားလုံးသိကြပြီလားအဲ့ဒါဦးဇင်းတို့အခု6ပါးဟောပြီးသွားပြီပေါ့နော်အမှတ်9နှစ်မင်္ဂလာဆက်ပြီးတော့ဒါဒီနေ့ဒီတော့ဘုရားလို့မင်္ဂလာတရား4ပါးနာယူခြင်းယူကြည့်ရအောင်နော်ဒီတရားဒေသနာတော်ကိုမဟောကြားသေးခင်မနာကြသေးခင်ပါတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဗျာရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်ဘုရားမဟာလူနာကိုတိဇင်အားတရားတော်ဆောင်မူပြီးတော်မူမြတ်တော်မူတဲ့သဗ္ဗညုတ်တဉာဏ်ကြည့်ဟူသောပညာကိုဒုမဟာကရုဏာကိုပညာကိုဓမ္မဆောင်မှုဖြင့်ကြည့်တော်ဘုရားဗျာရှင်ကိုတော်မြတ်ကိုယုတိဉာဏ်တို့ရှိကိုယ်တော်ကြောင့်ဆို
အလုံးလည်းအုပ်ချိန်မိုးပြီးတော့အလုံးပြူရရအောင်ကရုဏာတိကလဟရယတေညာပေဇောဒဝိရဒဘောဟဓမ္မံသာနာမရလောကကရုဏေထုကတံဂတိဝိမောဒံကရုဏာတိကလဟရယမဟာကရုဏာဘောရှင်အိညာတော်စေငလုံးလေးရှိတော်မူပါဝိသတော်ေညာပေသောဓဝိဟတဘောဟဓမ္မံအရဟတံတိဟူသောအယဝတိပြဝိသတိဟူသောမိုက်မောဟုဖေခေါ်တော်မူဤသတော်သာနာကရလောဘကရောလူနှင့်ပြောင်းသတော်အနာထတုဤကြောင့်ဒီတံတုတေကလုံပြုရာသုရိသောဆေယသခင်ဖြစ်တော်မူအမိသတော်ဂတိဝိမုဒ္ဓံဒီဝမနုတံဒီရာတိပေနတေသာလယရှိသောဓမ္မဝိရောမာရီသူရခြင်းကိလို့တော်မူ၏သောသူရတသတ္တဝါတို့အားအကျိုးများသောဟောမန္တောစကားကောင်းမူလာမြတ်စွာဘုရားမူပါ၏သောဘုရားသစ္စာရိယပြားမြတ်ကိုလက်ပေါ်တင်နာဝရဏကဲ့သို့ပြန်သာခြင်းလည်းဒီငင်ပေတပြားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဘုဟုတရားနာဘုဟုခေါ်ဆိုပြည့်ရပါရမမံဘုကျုံနံတရားဖြစ်ကြပါတော့ပြန်ပြီးတော်သူသည်ဘောဓိဝနမှာကံဝေစီမနောရှိသုံးသည်ဘာပနာမဖြင့်ဒုက္ခယုတ်ယုတ်လက်ဆောင်ဘုရားရှိခိုးညွတ်ပါ၏မြတ်စွာဘုရားဘုရေဝမနုသံသမေလာတိအသိတယောအဂေခမာနံသုဌာနံယုဟိမေလာမုဒ္ဒမယံဒီကတည်းကပြိတဘောသရဝံရဲ့ထုတ်သေးမှာကြာပြီးအောင်ရှင်းပြခြင်းပါနော်ယေဆောဘေရှင်ကိုလိုနေဒီလက်ထက်တော်ကာကာတော်မှာမေလာတရားနဲ့ပတ်သက်ပြီးတော့လက်တွေလူတွေဟာ12နှစ်ကာလကြာအောင်ဘေရာမေလာနဲ့ဘေရာမေလာတဲ့မင်္ဂလာတရားနဲ့ပတ်သက်ပြီးတော့တွေ့တော်ခဲ့ကြတဲ့၊ကျန်စီခဲ့ကြတဲ့၊ပြောဆိုခဲ့ကြတဲ့၊ငြင်းခဲ့ကြတဲ့၊ခုံခဲ့ကြတဲ့ဒါပေမဲ့လို့ဘေးရန်ကမင်္ဂလာဖြစ်တယ်လို့စစ်မှန်တဲ့မင်္ဂလာတရားကိုသူတို့ပြောနိုင်ကြလို့အစီအမထုတ်နိုင်ကြဖို့ပေါ့။အဲဒီမှာအဲ့ဒီကျက်တနာကိုပြင်လို့တရားခင်းကဥဆောင်ပြီးတော့မြတ်စွာဘုရားကလာပြီးတော့ပြီးရှောက်ပါလေ။ဘုရေဝါမနုသံသမင်္ဂလာတိအသိတေယောအာဂေခမာနသုဌာနံယုဟိမင်္ဂလမုဒ္ဓမံ။ယောစွာသောမြတ်လူကြီးဟာဒီမင်္ဂလာတရားနဲ့ပတ်သက်ပြီးတော့ဆယ်နှစ်ကြာအောင်ကျန်စီခဲ့ကြတဲ့ပြေတော်ခဲ့ကြတဲ့အဖြေထုတ်ခဲ့ကြတဲ့ဒါပေမဲ့ဘေးရာမင်္ဂလာတို့သူတို့စိတ်မှန်စွာနားမလည်ကြဘူးပဋိဉ္စံကို။ဒါကြောင့်ဒီမင်္ဂလာတရားနဲ့ပတ်သက်ပြီးတော့ဒီနှစ်တို့သတ္တဝါတွေအကျိုးကျေးဇူးများစေဖို့အတွက်ယောစွာဘုရားဟောကြားတော်မူပါလို့ဆောက်ထားတောင်းပန်တာပေါ့နော်။အဲ့ဒီလိုရှောင်းတန်းကောင်းမွန်ခြင်းကိုကြောင်းပြုပြီးတော့မြတ်စွာဘုရားဟာမင်္ဂလာတရား38ပါးကိုမဟုတ်ခဲ့ဘူးလားဗျာ။ဟုတ်ကဲ့။အာဒီဝနာသပါဠိကပဋိဌာနေသတိဝနာပူဇာသပူဇာမေယံဣဒံမေယလာဘုဒ္ဓမံ။လူမိုက်ကိုမပေါင်းခြင်းရကိုအင်းရန်ရှိသူတော်ကိုပေါင်းခြင်းရပဲ။ပူဇော်တဲ့ပူဇော်တိုက်တဲ့ဘုရားတရားတန်တာယတနာမြတ်သုံးပါးနဲ့ပေါင်းပြီးပါဆရာသမားတို့ကိုပူဇော်ရပဲ။ဒါဟာမင်္ဂလာတရားဖြစ်တယ်၊ကြီးပွားရေးဖြစ်တယ်၊ချမ်းသာကြောင်ဖြစ်တယ်လို့ပရမဥစ္စာမင်္ဂလာတရားသုံးပါးအဋ္ဌကထာကမဟုတ်ဘူးလား။ဟုတ်ပါရဲ့။နောက်ပြီးတော့တတိယဥပဒေသဝါသောသံသုရိသကတဗုံညတံအတ္တသမပရိသိသဣဒံမင်္ဂလမုဒ္ဓမံတတိယဥပဒေသဝါသလို့ဆိုရင်တင့်တင့်ပြောင်းပတဲ့အရေးဒေသမှာဒီကံရခြင်းဒီမင်္ဂလာတရားသုရိသကတဗုံညတံရှိကောင်းမှုကုသိုလ်ကံကြီးမားစွာပါလာခြင်းဒီလည်းပဲမင်္ဂလာတရားပတိရူပံဒေသဝါသောသဗ္ဗေသကတဗုံညတံအတ္တသမပတိတိသဣဒံမင်္ဂလာဘုဒ္ဓမံအတ္တသမပတိတိသမိမိကိုယ်ကိုကောင်းစွာစောင့်တည်နိုင်ခြင်းမကောင်းတာတွေမကြည့်ရအောင်ကောင်းတာတွေကြည့်ရအောင်မိမိကိုယ်ကိုကြိုးစားပြီးတော့စောင့်တည်နိုင်ခြင်းကောင်းမြတ်တဲ့နေရာမှာမိမိကိုယ်ကိုထားနိုင်ခြင်းအဲ့ဒီမင်္ဂလာတရားမဟုတ်လားဗျာ။ဒါတော့ဦးဇေယျအဲ့ဒီမင်္ဂလာတရား၆ပါးကိုဦးဇေယျနဲ့ညခွဲပြီးတော့ဟောခဲ့ပြီးပြီနော်။တကြည်တယ်မို့ဟောခဲ့ပြီးပြီ။အဲ့တော့ဦးဇေယျဒီနေ့ညဘာပြောမှာလို့ဆိုတော့မင်္ဂလာတရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တတိယကျောင်းကထာဟုတ်ရဲ့နော်။
တတိယမြောက်ကာဓမ္မမင်္ဂလာတရား၄ပါးအဲ့ဒီမှာမြတ်စွာဘုရားဟောတာလေအဲ့ဒီကာဓာလေးကိုပြန်တော်သူတော်ဘာလို့ဒီနေ့ညတနာရီဘူဘောလအချင်းယူပြီးတော့နာရီကြီးယူကြည့်ရအောင်နော်ဘာဝတိစေသသိပင်စဝိနေယောစသုတေကိတောသူဘာတိတံစယာဝစာဣတံမေဟရဗုဒ္ဓမံဧဝံဘုဒ္ဓံတိရိုကြီးနဲ့ဒိသမရေဘုဏတာယံဘာဝတိစေသအခြင်းအကြောင်းမြင်များတို့ဤအဖြစ်ဒီ၎င်းယံဒိဋ္ဌိစအကျင့်တမှုပြင်းအတ္တဘုဒ္ဓချင်းဒီ၎င်းသူတေကိတောကောင်းစွာသင်္ချာအပ်သောယောဝိနယောစအကျင့်ဝိနိတယံဒီ၎င်းသူဘာတိတံကောင်းစွာပြောဆိုအပ်သောယံဝါစာစအကျင့်စကားဒီ၎င်းဧတံဤတယံဒီဝါတုတိဥဒ္ဓမမေလာသောမင်္ဂလာမင်္ဂလာတရားပါပြီမင်္ဂလာတရားဒီဝါမြတ်စွာဘုရားအဲ့ဒီကံတိဖြင့်ဟောပြခဲ့တယ်ဓမ္မတိပါဠိဆိုတော့ဘာဝတိစင်စအကြအမြင်များသူဤအဖြစ်နော်ဓမ္မတိကပါလို့သိပင်စလက်မှုအတတ်ပညာစက်မှုအတတ်ပညာတွေကိုတက်ရောက်သူဤအဖြစ်နော်ဝိနည်းယောစာသူတိကိတော်တဲ့နံပါတ်၃ကဝိနည်းစည်းကမ်းတွေကိုဟောစွာသင်ကြားပြီးတော့အဲ့ဒီစည်းကမ်းနဲ့အညီဒေထိုင်နိုင်ခြင်းဆိုတဲ့အဖြစ်ဟုတ်လားသောမပတိကပါလို့ဆိုတော့သူဘာတိတံစကြာဝါစကောင်းစွာပြောတဲ့စကားဘယ်စကားကောင်းကိုပြောရတဲ့ပင်ကနာတရားပေါ့အဲ့တော့ဒီလိုပြတဲ့ကောင်းတရားလို့ဒီကနေ့ညဒီမင်္ဂလာတရားလေးပါးနားလည်ကြည့်မယ်နော်ဒီအကြအမြင်များခြင်းဒီမင်္ဂလာဘယ်လက်မှုအလက်ပညာရဲ့အခုကိုတက်ကြွခြင်းဒီမင်္ဂလာဟောပြီးတော့ဝိနည်းကိုကောင်းစွာသင်ကြားပြီးတော့ချက်သုံးနိုင်ခြင်းဒီမင်္ဂလာဝိနည်းစီကံပေါ့နော်။ဒီနောက်ပြီးတော့ကောင်းကိုကြောချရခြင်းဒီမင်္ဂလာမင်္ဂလာတရားမှာပါလေ။ဒီပါ။အဲ့တော့ဝိနည်းတွေကကောင်းတယ်လားလို့ပထမမင်္ဂလာဖြစ်တဲ့ဘာဝုတ္တိစင်စဆိုတာလေးကဒီစတဲ့ပြီးတော့ကြောချရနော်။ဘာဝုတ္တိစင်စတရားနဲ့ညာရဒီနေ့မအောင်ရဲ့လို့အကျမ်းမြင်များတယ်ဆိုတာဘာလို့ပြောတာလို့ဆိုတော့မြတ်စွာဘုရားဟောခြင်းတော်ဟောခဲ့တဲ့တရားဒေသနာတွေကိုအများကြီးကျမ်းဝင်တော့ရှိပါနာယေဘုရားတဲ့ဒိသာဘုရားတဲ့ပတ္တာဘုရားတဲ့အဲ့ဒါကတော့ဘုရားတို့အထွတ်အထိပ်အမြင့်မြတ်ဆုံးသောဘုရားဟောတုဒ္ဒလို့ဆိုရပါစို့ဟောတုဒ္ဒဆိုတဲ့ဇေတနာဘုရားတို့သူတော်ကောင်းတွေမြင်လို့ရတဲ့သူတော်ကောင်းတွေကံကိုချားထားရတဲ့ဇေတနာခုနှစ်ပါးရှိတယ်သူတော်ဥစ္စာခေါ်လိုက်ပြလို့ဆန်းရည်အဖြစ်ကြားဖို့တရားရတယ်ခေါ်လာဗျာ။ဒီဒါရဏတံတိလဒနာယိဒီဝတ္တပိယံတံတုဒ္ဒတံစသာဘောဇာပြေနာဝေတတ္တမတံဆိုပြီးတော့အဲ့ဒီတုဒ္ဒအကြမ်းမြင်များခြင်းတိသူတော်ကြီးမြင်လို့တဲ့ဇေတနာတွေလည်းပါမပါဘူးလား။ဟုတ်ပါရဲ့။ဒါပေမဲ့သူကအလုံးအကျဉ်းအချူအမြတ်အကြဆုံးသောဘဝတုဒ္ဒမင်္ဂလာလို့ဆိုရပါတယ်။ဒီနေ့မှာဦးဇင်းတို့ဘုဒ္ဓတာဆိုတဲ့နေရာမှာတော်တော်ကြီးအကျိုးစီးပွားတွေကိုဖြစ်ဆွမ်းစေနိုင်တဲ့ဘောအီးလမ်းကိုဆောင်းနှံ့ရတဲ့နေရာမှာအစဉ်ပြေချိုးမှုဆိုဆောင်းနှံ့နေနိုင်ဖို့အတွက်အဲ့လိုအခြားအမြင်ဘုဒ္ဓတာတွေလည်းရှိဖို့လိုအပ်တယ်ပေါ့အဲ့လိုဘုဒ္ဓတာတွေလည်းပဲညာစွာရှိထားဖို့လိုတယ်ဒီနေရာမှာတပြေခါဆောင်းပြားကြီးကတော့ဘာဝုဒ္ဒစ္စဆိုတာဘာလို့ပြောတာလဲဆိုတော့စာပေပညာကိုတက်ချွမ်းတာကိုအဓိကပြောတာပါလေပရိယာဖြစ်တယ်ပဲဝိစာပညာချက်ပေါ့။ဟောလောကဒီမှာဦးဇင်းတို့ပညာရဲ့နဲ့ပတ်သက်ပြီးတော့ဝိစာပညာ၊သိပ္ပံပညာလို့အကျဉ်းချင်းအဲ့လိုခွဲထားတာမရှိဘူးလားဗျ။ရှိပါရဲ့။ဒီအဲ့တော့ဝိစာပညာဆိုတာဘာလို့လို့ပြီးရင်ဒီစာပေကျမ်းကတက်ကြွမှုပရိယာချက်ဟောဦးဇင်းတို့စာပေကိုဝါကပါပြီးတော့ကိုယ့်အတွက်အကျိုးရှိမယ်၊ဓမ္မအတွက်အကျိုးရှိမယ်။နော်။တခြားအမြင်တွေကိုများစွာကြမ်းမှုထားတယ်၊တိကုထားတယ်၊မြင်မှုထားတယ်။အဲ့လိုအကြမ်းမြင်မှုတုဒ္ဒံများလာတယ်ဆိုလို့ရှိရင်ဒါမင်္ဂလာတရားနဲ့ပြည့်စုံတယ်လို့ဆိုရတယ်။ဒါဘာဝုတ္တစ္စမင်္ဂလာပေါ့။ဒီနေရာမှာပြည့်တဲ့ပေါင်းစတော်လို့ဒီဘာဝုတ္တစ္စမင်္ဂလာနဲ့ပတ်သက်ပြီးတော့ပြည့်စုံပြောစရာအများကြီးရှိ။မပြောစရာအများကြီးရှိ။ပြောစရာအများကြီးရှိရဲဆိုတာကအကြမ်းမြင်များခြင်းဒီလောကမှာဟိုချမ်းသာဖို့အတွက်အလွန်မှအရေးပါတယ်ဘောအကြောင်းတရားတစ်ခုဖြစ်နေလို့ပြောကြအများကြီးရှိတယ်လို့ပြောတာ။တော့ဒီမှာတို့တွေ
ကျန်တာကြတာဆင်းရဲကြတာတယောက်တည်းကမတူရဘူးပေါ့ကျိုးအဆင်ပြေတဲ့ကျိုးအဆင်မပြေဘူးကျိုးအကုန်လုံးပေါင်းတယ်ကျိုးအကုန်လုံးဘလုံးကိုဆင်းရဲရဲ့ဘဝမှာပြင်ပကားချင်းဆန်းပြီးတော့ဒီကြရတာမရှိဘူးလားရှိတယ်အဲ့လိုဆန်းတာချင်းဆင်းရဲချင်းအဆင်ပြေချင်းအဆင်မပြေချင်းဟာဘာကြောင့်အဲ့လိုဖြစ်သွားတာလဲဘာကြောင့်အဲ့လိုကိုပြားသွားတာလို့ဆိုလို့ရှိရဲ့သူလုံးတဲ့ပြန်တရားတွေမတူတော့ပေါ့အလုပ်တွေမတူလို့ရတာတွေမတူရတာဟုတ်တယ်ရောက်တယ်ရောက်ရရတာမတူဘူးနော်ဘာကြောင့်ရတာမတူတာလို့ဆိုတော့လုံးတာမတူဘူးကြောတာမတူဘူးတွေးတာမတူဘူးကံသုံးပါးအမှုရာတွေတယောက်နဲ့တယောက်မတူကြဘူးအဲ့လိုကာယကမှုဝေစီကမှုမနောကမှုတွေမတူကြတဲ့အတွက်ကြောင့်တတ္တဝါတွေကချမ်းသာခြင်းဆင်းရဲခြင်းဆိုပြီးတော့အမျိုးမျိုးပေါ်ပြနေကြဒါနဲ့အဲ့ဒီကံသုံးပါးအမှုရာတွေကတယောက်နဲ့တယောက်ဘာကြောင့်မတူတာလို့လို့ဆိုတော့တယောက်နဲ့တယောက်အိဉဏ်တွေမတူကြတော့ဘာလို့ဆိုတာအတ္တဝါတွေဆိုတာကိုတိတယ်လို့လုပ်ကြတာဟုတ်တယ်မဟုတ်လားဗျာအတိမတူလို့အလုံးမတူလားအလုံးမတူလို့အရာမတူလားအဲ့လိုဆိုရှင်ဒီအတိကမြင်ရဖို့စင်ကြယ်ဖို့အထက်တန်းကြဖို့အရင်ကြည့်ဘူးလားအရင်ကြည့်တယ်အဲ့ဒီမြင်ရတဲ့စင်ကြယ်တဲ့အထက်တန်းကြတဲ့အတိဉဏ်ကိုရသိဖို့အတွက်ရသောဘုရားဟောတဲ့ဒေသနာတွေကိုများစွာကြားဖို့ထားဖို့လိုတယ်၊သိလာဖို့ထားဖို့လိုတယ်။ပညာရှိသူတော်ကောင်းတွေပြောခဲ့တဲ့စကားတွေကိုအများကြီးမှတ်သားပြီးဖို့လိုတယ်။ဟုတ်လား။ပြီးတော့ဘုရားတို့လောကီလူအကျိုးရှိစွာနေထိုင်တတ်ဖို့ပြောဆိုတတ်ဖို့ပေါင်းသင်းတတ်ဖို့ဆက်ဆံတတ်ဖို့အစွမ်းရှိခြင်းဒီအချမ်းအမြင်ဘုဟုသုတ္တနောစာပေပညာဒါတွေဟာအတိဉာဏ်တို့ကိုယာယီကိစ္စတနည်းအားဖြင့်အတိဉာဏ်ကြီးမားတဲ့ကိစ္စမှာများစွာကြီးမားတဲ့အထောက်အပံ့အကြောင်းတရားဖြစ်နေတယ်ဆိုတာမကျေရှားဘူးလားသင်စားရဲတရားနဲ့တရားဘာကြောင့်တိတယ်မတူတာလို့ဆိုတော့အဲဒီအခြားအမြင်ဘုဟုတ္တဟိုရှိအောင်များအောင်လေ့လာဖို့ရင်မတူရဘူးဟုတ်တယ်မဟုတ်လားဒီဒါကြောင့်ပြေတော့ကြောင်းလို့အခြားအမြင်ဘုဟုတ္တများအောင်အများကြီးလေ့လာကြဖို့မတူဘူးလားတူတယ်ဘုသူသဖြင့်တော့မြတ်စွာဘုရားဟုတ်ခဲ့တဲ့စကားတော်တွေတရားတော်တွေဟာချမ်းသာစေချမ်းသာမှာကိုရရချောအလုံးကုန်ရဲ့ပြည့်စုံတဲ့ဤလမ်းကောင်းတွေဖြစ်တဲ့အတွက်ကြောင့်အဲဒါကိုတော့အကြီးကပူဇော်ပြီးဆောင်ပြီးတော့အချမ်းမြင်များအောင်ကြိုးစားကြရလိမ့်မယ်။အဲဒါကတော့ဦးဇင်းတို့ဘုဟုတ္တမင်္ဂလာဘာဝုဒိသမင်္ဂလာထဲမှာအကြီးကျယ်ဆုံးအမြင့်မြတ်ဆုံးအပိုင်းဖြစ်တယ်လို့ဦးဇင်းတို့ကလည်းယုံကြည်တယ်။ဟုတ်လား။ဒါပေမဲ့အဲ့ဒီအဆင့်ကိုလည်းရအောင်ကြိုးစားကြရတယ်။ဈာကာနာမှာလည်းဟုတ်လားလောကီအကျိုးစီးပွားတွေဖြစ်ထွန်းစေဖို့အတွက်အများကြီးအချမ်းမြင်ရှိအောင်ပညာတတ်အောင်ဒုတိယတော့ပညာတတ်အောင်ကြိုးစားကြဖို့မလိုဘူးလားလိုတယ်။တော့ပညာနရဏံဝေဒနာလောကကြီးမှာလူသားတွေအတွက်အမှုမြတ်ဆုံးသောဉာဏ်ဆိုတာဒီပညာကိုပြောတာဒီဘဝသစ္စာမင်္ဂလာကိုပြောတာဟုတ်လားဒီပညာဟာရှိကိုရှိရတယ်။ဘာကြောင့်ပညာအမြတ်ဆုံးဉာဏ်ဖြစ်ရလို့ဆိုလို့ရှိရင်ဘယ်သူကမှသူ့ကိုဖိုးလို့မရဘူးအတ္တအတ္တမှာတွေ့ယူလို့လည်းမရဘူးပြရည်ပညာဆိုတာသုံးလို့ဆွဲလို့ကုံသွားတယ်ဆိုတယ်ဘယ်တော့မှမရှိဘူးပြီးလို့ပြန်လို့ကုံသွားတယ်ဆိုတာလည်းဘယ်တော့မှမရှိဘူးပြီးလို့မကုံဘူးသုံးလို့မကုံဘူးဒီဇုံကအတင်းအတော့တူယူလို့မရဘူးဟုတ်လားတန်ဖိုးလည်းဖြစ်လို့မရဘူးဒီပညာဆိုတာဒါကြောင့်ပြေတော့ဘောတော်အောင်လို့ဒီစာဥစ္စာပြေရနေပြီးတော့ပညာတရားအတိတရားအချားအမြင်များအောင်ကြိုးစားအထောက်အကူပြုလို့လားဒါလည်းဒီနေ့မှဦးသိတို့တို့ကျန်နေနေတဲ့မှာဒီဘာဝတိစ္ဆာနဲ့ပတ်သက်ပြီးတော့ပြောထားတာလေးတွေရှိဘုရားရှင်ကအင်္ဂလန်ကြီးကြီးတဲ့ပညာရည်တွေကိုမဆိုထားနဲ့နော်ဘာမဟုတ်တယ်ဘုအကြောင်းများလေးတစ်ခုကိုပဲတက်ပြီးတော့သူခဲ့တယ်လို့မဆိုနိုင်တဲ့အကြောင်းများတစ်ခုကိုပဲတက်ကြောင်းတာလေးတိထားတယ်မြင်ထားတယ်ဆိုလို့ရှိရင်အကျိုးကျေးဇူးရှိပုံကလေးတနည်းအားဖြင့်ဘုလူငယ်လေးတွေရှိလဲပြောနိုင်တော့ပညာသင်္ကေတစိတ်ပေါက်အောင်ဘုရားပြင်းနေတဲ့အကြောင်းအရာလေးကိုဆွေးရပါစို့။ဘုရားရှင်ရဲ့ဇတ်တော်လေးတခုရှိတယ်။အဲ့ဒီဇတ်တော်လေးမှာဘာပြောတာလဲဆိုတော့ဒီကဘာမောင်ကဆရာကြီးကိုဆရာကြီးစီကိုကြောက်လာတဲ့တပည့်တွေကဒီနေ့တော့အလုံးမဉာဏ်ဆိုင်တဲ့တပည့်လေးတွေရောက်ကြောက်လာတယ်ပါလာတယ်ပေါ့။အဲ့တော့သူ့ကိုပညာမျိုးစုံတင်ပေးတယ်။ဝန်ထဲဆရာပါပဲသူကလည်းပညာသိထိုင်းတာဆိုတော့ပညာတတ်တာအားနေတာဆိုတော့ဘာတဲ့တော့မှသိပြီးတော့မတတ်တော့ဘူးဖြစ်နေတယ်ဒါပေမဲ့ဘုရားဆရာပေါ်မှာတော့ဘယ်တပည့်ဝိရိယအလုံးကြည်ညိုနေလို့ဆိုတယ်အဲ့တော့ဆရာကြီးကသူ့ကိုရှေ့တယ်နော်ဩော်ဘာလဲညာသင်္ချာလေးဒါပေမဲ့သူဆရာပေါ်မှာတာဝန်တရားကြည်ညိုနေဆိုပြီးတော့ဒီတပည့်အတွက်တော်ကြီးကိုလည်းပူတယ်ပေါ့ဆရာကြီးကအဲ့ဒါနဲ့ဘာလို့လို့ဆိုတော့
ဟာလေမင်းဒီပြင်ဟာလေမတက်တော့ဘာခုငါပြောနေဒီကထားလေးကိုတော့မင်းမရရအောင်တင်အသိချက်ပြီးတော့တက်အောင်လုပ်သွားဆိုပြီးတော့သူ့ကိုခါထားလေးတင်ပေးတယ်မန္တန်လေးတစ်ခုတင်ပေးတယ်ပေါ့အဲ့ဒီခါထားလေးကပြည့်တဲ့ဘောတော်တော်လို့ကြားလို့မယ်လို့ရှင်းပါတယ်ဘက်တီတီဘက်တီတီအင်္ဂလနာဘက်တီတီအဟံပိတုံဇာနာမိဇာနာမိမညာဟုတ်သိလားအရိပ္ပကဘာလို့ဆိုတော့တိုက်ခိုက်ဖို့ကြိုးစားနေတယ်ကြိုးစားနေတယ်ဘာကြောင့်တိုက်ခိုက်ဖို့ကြိုးစားနေတာလဲအဲ့ဒီလိုတိုက်ခိုက်ဖို့ကြိုးစားနေတာကိုမသိတယ်မသိတယ်ဆရာပဲသူရဲ့အရေးပဲလေးပါဟုတ်လားတိုက်ခိုက်ဖို့ငင်းကြိုးစားနေတယ်ကြိုးစားနေတယ်ဘာကြောင့်အဲ့လိုကြိုးစားနေလဲအဲ့ဒါကိုမသိတယ်မမြာဘူးအဲ့ဒါလေးကိုသူ့ကိုမှတ်တဲ့အာဟုရှားအောင်ဆရာကြီးကအခေါက်အောက်ခါကတင်ပေးရတာပေါ့အဲ့ဒါနဲ့တပည့်ကလည်းအဲ့ဒါကိုကြိုးစားပြီးတော့သူရွှေ့ပန်နေတရစေပေါ့အဲ့ဒီဘာတဲ့လေးပေါ့နောက်တော့ဘလို့မှမမြင်ကြဘူးရသွားတယ်။ရတော့ဆရာကြီးကမင်းနောက်ကိုဒီမန္တန်လေးကိုအမြဲတမ်းရှော့။ဒါနဲ့တော့အများကြီးသူရှိလိမ့်မယ်။အဲ့ဒါနဲ့သူတို့ကိုဒီဆရာကြီးဒီမှာပြင်ရတဲ့ဒါလေးနဲ့သူတက်တယ်။ဟုတ်လား။အဲ့ဒါနဲ့သူသူ့ရဲ့သူ့ရာကိုပြန်ရောက်တဲ့အခါသူတန်းကြီးပြန်ရောက်တဲ့အခါကျတော့ဆရာကြီးရဲ့ဟိုမိမလေးတဲ့ဒီပေါ်လာတဲ့ဇာတ်ကိုအမြဲတမ်းအမှတ်ရပြီးတော့ကတ္တိကိကတ္တိတိတိင်္ဂရဏကတ္တိဒီအဟပိတော်ဇာနာမိဇာနာမိဒါလေးကိုသူကအမြဲတမ်းအမှတ်ရတယ်ရွတ်တယ်။တရင်လုံးနေတဲ့သူရွတ်တာပဲ။သူဒါလေးကိုသူတံပိုးထားတယ်ပေါ့။ဘာပြောတာလဲလို့အိမ်ကလည်းသူကောင်းကောင်းမသိပါဘူး။ဟုတ်လား။အဲ့လိုနဲ့တတိကျတော့သူတို့တိုင်းကြီးကိုအုပ်ချုပ်တဲ့ဘုရင်ကြီးကအဲ့ဒီဒီသားလေးသူ့တို့မှာဘလို့အမြင်နဲ့ရှိတယ်လေ။တိုင်းသူဒီသားလေးရဲ့သဘောတဘာဝအမှန်ကိုသိရအောင်ဆိုပြီးတော့ရွတ်ချက်ပြီးတော့ညိုလေးကိုထည့်တယ်လို့ဆိုတဲ့ဘုရင်ကြီးကအဲ့လိုထည့်တယ်ဒီလိုပဲ။ဟိုတခိုးတွေကခိုးသားတွေကတိတ်တဲ့အိမ်ကိုပေါက်ထဲမို့ဥမင်တိုင်အောင်တူးကြတာအဲ့ဒါလိုဥမင်တိုင်အောင်တူးနေတဲ့အချိန်မှာဘေးကြီးကမြင်တော့အဲတိတ်တဲ့အိမ်ရဲ့အရေးကတည်းကခိုးပြီးတော့အသာကြည့်နေတယ်ပေါ့အဲ့ဒါလိုကြည့်နေတော့မှပဲခိုးတယ်ကလည်းသူတို့တူးရတယ်ပေါ့အဲ့ဒါလိုတူးနေတော့မှခုနကတည်းကတူးတယ်ကတိတ်ရတာကတည်းကညိုးလာတယ်ညိုးလာတော့သူရတဲ့မာတာကိုရွတ်တယ်ပေါ့အတန်ထွက်ပြီးတော့ရွတ်တယ်ပေါ့ဗက်တီတီဗက်တီတီနိကရဏဗက်တီတီအာပိတော်ဇာနာပိဇာနာပိအဲ့လိုရွတ်တဲ့အခါကျတော့တခိုးတွေကကြားတယ်။တိုက်ခိုက်မှုကြိုးစားနေတယ်ကြိုးစားနေတယ်မင်းတို့ဘာလို့ကြိုးစားနေကြလဲ။အဲ့ဒါကိုမသိတယ်မသိတယ်ဆိုတော့ဟုတ်လား။အဲ့ဒီမှာတခိုးတွေကညံ့ပြီးတော့အကျိုးလုံးနေတာကိုလူတယောက်ကသိနေပြီဆိုပြီးတော့အကုန်လုံးဖတ်ပြီးတော့ကြည့်ရတယ်လို့ဆိုတယ်။အဲ့ဒါကိုဒီကြီးကဒီကလေးဒီလူတွေမှလည်းရွတ်တာကိုလည်းသိတယ်တခိုးတွေဖတ်ကြည့်တာကိုလည်းသိတော့ဒီအိမ်ကိုမှတ်ထားတယ်။ဒီကြီးကဖတ်ပြီးတော့မနဲ့လည်းတဲ့အခါကျတော့မင်းကြီးတယောက်ကိုဖတ်ပြီးတော့အဲ့ဒီအိမ်ကမန္တန်ရွတ်တဲ့ဥတွေကိုခေါ်ခိုင်းဘဝရဲ့အရောရောက်လာ။ကျောင်းတော်မင်းညာတော့ရွတ်တဲ့ကာလတော်တော်ဆွမ်းလာပြီ။ဒါပေမဲ့အဲ့ဒီကာလမန္တန်ကိုရွတ်လို့သူ့ကိုဖြုတ်ပြရတယ်။အဲ့တော့မင်းအဲ့ဒီမန္တန်ကိုငါ့ကိုသင်ပေးပါ။ဘယ်ကြီးကအဲ့လိုသင်ပေးပါလို့ခိုင်းတော့သူ့တွေကပါပြောလို့ဆိုတော့ဟိုနေရာဓာတ်တူနေဖို့ပေးမယ်ဆိုရင်သင်ပေးမယ်တဲ့။ဟိုသူကဆရာတယောက်နေနဲ့ဟိုအောက်ကနေပြီးတော့အထက်ကနေတဲ့ဘယ်ကြီးကိုတော့သင်ပေးနိုင်လို့ဆိုတဲ့အခြေအနေပြင်ရာကိုတန်ဖိုးထားတဲ့သဘောပါပဲ။အဲ့တော့ဘီကြီးကလည်းကောင်းပြီဆိုပြီးတော့ခုံကိုအမြင့်အတူတူခင်းပေးတယ်ပေါ့အဲ့လိုခင်းပေးတော့မှသူကအဲ့ဒီမန္တန်လေးကိုတင်ပေးတယ်တင်ပြီးတော့ဘီကြီးကလည်းဆရာရတဲ့အခါကျတော့ဘီကြီးကဒီမန္တန်ကတခုကြီးရဲ့မန္တန်ပဲရှုပြီးတော့တက်ဖို့ထားပြီးတော့သူကလည်းအငြင်းနဲ့ရွတ်တယ်ပေါ့အဲ့လိုနဲ့တတိကျတော့ဒီဘီကြီးရဲ့စတူကြီးကမပြောလို့ဆိုတော့ဆက်တာလေးကိုဘီကြီးရဲ့ဆက်တာလေးကိုမပြောလို့ဆိုတော့မင်းဘီကြီးကိုဘုဆိတ်ပွေးပတိုင်းပွေးကိုပြုပြင်ပေးရတဲ့အခါပါလာပါဘီကြီးရဲ့လက်ထဲကိုအဲ့ဒီသင်္ဘောသွားနဲ့တစ်ချက်ချင်းပြက်အောင်မင်းဖြတ်အဲ့လိုဖြတ်လိုက်တယ်ဆိုလို့ရှိရင်ငါရှင်မင်းတို့လည်းငါရှင်မင်းဖြစ်ရင်မင်းကိုစစ်သူကြီးရလို့ပြေးတယ်ဘယ်တော့လို့ဆက်လာတယ်ကိုစီရုံစီရုံတော့ဆက်လာတယ်ကလည်းပဲသဘောတူတယ်ဘီကြီးလည်းမင်းကိုသူဖြတ်တယ်ပြင်ရင်သူစစ်သူကြီးဖြစ်တယ်စစ်သူကြီးကပြင်ရင်ဖြစ်တယ်အဲ့လိုသူတို့ရောက်တယ်ဘီကြီးရုပ်ပြီးတော့ဘင်းကြီးကဒီကြောင်ရတယ်ဘာမှမသိအဲ့ဒါနဲ့ဆက်တာတက်ကဘင်းကိုစံမိုးစိတ်ပြင်ပေးဖို့ကြိုးစားအဲ့လိုစံမိုးစိတ်ပြင်တာအင်းမှာတင်လုံးသွားကိုတွေးတယ်တစ်ချက်တည်းနဲ့ပြက်အောင်ဒါကိုညှိနေအောင်ချက်ကိုတွေးတယ်အဲ့လိုတွေးနေတဲ့အချိန်မှာဘင်းကြီးကဒီမာတန်လေးကိုအမှတ်ရတယ်အမှတ်ရတဲ့အခါကျတော့ကတ္တိတိကတ္တိတိတိင်္ဂရဏကတ္တိတိအဟံပိတော်ဇာနာပိဇာနာမိတို့သူကြိုးစားပါလေဘင်းတိုင်းခိုက်ဖို့ကြိုးစားနေတယ်ကြိုးစားနေတယ်ဘာလို့ကြိုးစားနေတာလဲအဲ့ဒါကိုမသိရင်မသိရင်အဲ့တော့ဆက်တာလေကဘယ်လိုရဲတော့ဘောဟုတ်လားတိုက်ခိုက်ဖို့ကြိုးစားနေတယ်သိနေဆိုခက်ရကြီးရဲ့ဆိုပြီးတော့တင်းတော့ချပြီးတော့ဘင်းကြီးရဲ့ခြေရင်းကိုဝတ်ဆဲခွလွတ်တော့ဘော
အဲဒီငါလည်းပြန်လည်းမောင်းတယ်ဒါအကြောင်းတစ်ခုရှိလိမ့်မယ်အဲဒီပါလည်းပြောတော့အဲ့ဒီတော့မှစစ်သူကြီးကသူ့ကိုဘေးမင်းရဲကိုလုံခြံခိုင်းတဲ့အကြောင်းသူရှင်နေတော့လည်းမင်းစစ်သူကြီးဖြစ်ရစီပဲဆိုပြီးတော့သူတို့တမင်ကြီးရောက်ထားတော့အကုန်ပြောပြတယ်အဲ့ဒီတော့ဘေးကြီးကမင်းကြီးကိုပေါ်ပြဆက်တာတွေကိုပါဖမ်းစစ်သူကြီးကိုပါဖမ်းဖမ်းပြီးတော့အတော်တော်သူတို့ကိုတိုက်ကြည့်လိုက်ပြီးတော့နှင်ထိုးလိုက်နှင်ထိုးပြီးတော့ခုနကတည်းကလူနေကိုခေါ်ပြီးတော့အမောင်းနဲ့မင်းရဲ့မန္တန်ကြောင့်ပေါ်လို့ငါအသက်ဘေးကနေတော့ခေရတယ်တမင်ဟာရဲ့ခြေထုရှင်ဖြစ်တယ်ဒါကြောင့်မင်းကိုစစ်သူကြီးယာလူပေးမယ်ဆိုပြီးစစ်သူကြီးယာလူနဲ့ချင်းရောက်တယ်လို့ဆိုတော့အဲ့ဒီအကြောင်းအရာလေးကိုဆရာဘုရားကြီးကသူ့ရဲ့ဒီမင်္ဂလာတုပ်အဖွဲ့မှာရေးသားလာခဲ့တယ်ပေါ့အဲ့တော့ပညာရှိတစ်ခုဆိုတာကဟုတ်လားအကြီးကြီးမားမားကြီးမဟုတ်ဘူးတော့မှာဟုတ်ငယ်ငယ်တုန်းကဦးဇင်းတို့ပေးတာပေါင်းသူတော်ကတို့လည်းသင်ရမယ်နဲ့ကြိုးပါလေဟုတ်လားတဲ့ပြည်ညာတစ်ခုကိုတက်ပြီဆိုလို့ရှိရင်ဒါကိုတော့အများကြီးအကျိုးကျေးဇူးမရှိဘူးလားရှိတယ်။ဒါကြောင့်ဒီနေရာမှာတော့မြတ်စွာဘုရားကမင်္ဂလာတရားတစ်ခုနေနဲ့ဟောတာလေပေါ့။ဟုတ်ရဲ့လား။အေးဒါကြောင့်ဘာမှုဘမှုတုပြလို့ဆိုရဲဒီဘမှုတစ္ဆာမင်္ဂလာနဲ့ပြည့်စုံအောင်ကြိုးစားရတယ်။အကျားအမြင်များအောင်ကြိုးစားအထောက်ရတယ်။ဒီနေရာမှာတို့အကျားအမြင်များအောင်ကြိုးစားအထောက်တယ်ဆိုတဲ့နေရာမှာလည်းမိမိတို့ကြည့်ထားတဲ့မြင်ထားတဲ့ကြားထားတဲ့အရာဒီကောင်းရတဲ့အရာတွေနဲ့ပတ်သက်ပြီးတော့အကြံအမြင်များသည့်အားလျော်စွာလည်းပဲလိုက်နာနိုင်ဖို့စဉ်းသုံးနိုင်ဖို့လည်းပဲအရေးကြီးတယ်ပေါ့ဟုတ်လားအကြံအမြင်တော့များပါရဲ့အဲ့ဒီအကြံအမြင်နဲ့ညီအောင်မနေနိုင်ဘူးဆိုလို့ရှိရင်လည်းဒါအကျိုးကျေးဇူးမရနိုင်ဘူးမင်္ဂလာမဖြစ်တတ်ဘူးလို့ဆိုရမှာပေါ့သိရပါလို့စာပေချမ်းမယ်လို့တက်တယ်သို့သော်စာပေချမ်းမယ်လည်းအကြီးမနေနိုင်ဘူးဆိုလို့ရှိရင်ဒါကြည့်ရတဲ့မင်္ဂလာရှိရလို့ဆိုနိုင်မလားမဆိုနိုင်ဘူးနော်ငါမမတက်စာမတက်ဂါဟကိုက်တဲ့တိဆိုတာကြားလို့လည်းမဟုတ်လားအဲဘုဒ္ဓကြတွေတော့ရှိပါရဲ့ဟုတ်လားကျန်ကလေးတော့ဒီလာပါရဲ့ကျွမ်းကျင်ပါရဲ့သို့တော်ကောင်ကကောင်းအောင်မကျင့်သုံးနိုင်ဘူးဆိုလို့ရှိရင်ဘယ်မှာရှိတယ်လို့ဆိုနိုင်မလားမဆိုနိုင်ဘူးဒီနေရာမှာလို့ဆိုတော့ပြန်ကြည့်ပါအေးသုတ္တဆိုတဲ့ဒီအချားမြင်ပညာရဲ့တိကိုတော့တက်ကျွမ်းပါရဲ့သို့တော်လည်းကကျင့်သုံးမှုမပါဘူးစိတ်ကောင်းနှလုံးကောင်းမရှိဘူးဆိုလို့ရှိရင်ကံလည်းပဲမင်္ဂလာတရားမဖြစ်နိုင်ဘူးဆိုပြီးတော့ဘေးเจ้าညာကိုအရှင်တို့ထုတ်ပြန်တော်လို့ဆိုတော့ဝိဉ္ဇဉ်တို့ဓမ္မဝရအထာကမှာဖွင့်ထားတယ်နော်ဝိဉ္ဇဉ်တို့ကပိလမထေရဲ့အကြောင်းကိုအဲ့ဒီမှာပြောထားတယ်ဝိဉ္ဇဉ်တို့ဓမ္မဝရပါဠိတော်တဏှာဘောမှာကပိလမထေကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောခဲ့တဲ့ဂါထာတွေရှိတယ်ကပိလမထေကဝိဉ္ဇဉ်တို့မြတ်စွာဘုရားလက်ထက်ကမဟုတ်ပါဘူးသူကဝိဉ္ဇဉ်တို့မြတ်စွာဘုရားလက်ထက်ရောက်တော့သူကကိုရွှေရောင်တော့ပြီးတော့ခရဲမှာအကုန်တန်ချတယ်ငါးကြီးအောင်ရှင်းနေတယ်သူကသူရင်းမြဲစွာသူရင်းတို့မြဲစွာဘုရားတက်လို့ဒီချက်ရှိနေခါကလာတော့ဟိုကောသမင်းကြီးကြီးကိုတမားစီတွေကငါးကြီးသူ့လိုဆန်းတဲ့တော့ငါပြီးတော့ဆက်တာတယ်လို့ဆိုတယ်အဲ့ဒီငါးကြီးကရွှေရောင်တော့ပြီးတော့တော်တော်မှလှတယ်လို့ဆိုတယ်အဲ့ဒီငါးကြီးကိုပြီးတာတော့တမားစီတွေကဖမ်းလာတယ်ပေါ့ဖမ်းလာတော့အဲ့ဒီငါးကြီးကိုဟန်လာတယ်ဆိုပြီးတော့ပြင်းမင်းရဲ့ကိုတော့ပြီးတော့ဆက်တာတယ်အဲ့ဒီငါးကြီးကပါဇာဟလိုက်ရတော့ဘယ်လိုမှသူကဥဆောင်နေတယ်လို့ဆိုတယ်အဲ့ဒီကအဲ့ဒီငါးကြီးကိုမြတ်စွာဘုရားကိုဟိုဘုရားမင်းကြီးကပြပြီးတော့ဒီငါးကြီးကသူဆန်းတယ်လို့ပြောတော့မြတ်စွာဘုရားကအေးတဲ့ဒီငါးကြီးဟာကတ္တမမြတ်စွာဘုရားလက်ထက်တော်ခါကလာတော့ကပိလယဟန်ဖြစ်ခဲ့တာလားလေအဲ့ဒီမှာမြတ်စွာဘုရားကကပိလယဟန်ရဲ့အကြောင်းကိုအခြေအနေပြောပြတယ်ပေါ့ကတ္တမမြတ်စွာဘုရားလက်ထက်တော်ကအဲ့ဒီကပိလမထေရဆိုတာရှိတယ်ဟောသူ့ရဲ့အမေကသာဇိနာရဲ့သူ့မှာအကိုတယောက်လည်းရှိတယ်အဲ့ဒီအကိုကလည်းပဲဘုန်းကြီးဝဲတယ်ရှင်ပါကတန်းလေးသူ့မှာညီမတယောက်လည်းရှိတယ်ညီမကတာပနာလေးသူ့ရဲ့နာမည်ကတော့ကပိလလေးအဲ့လိုနဲ့ညီကိုလည်းရောက်သာသာပေါင်းဝင်တယ်ဘေးကလည်းတက်ပြီးတော့ရဟန်းကျူလေးညီမလေးကလည်းတက်ပြီးတော့ဘေးကူလေးရဟန်းကျူလေးပေါ့အဲ့လိုနေလာခြင်းနဲ့နောက်တော့ကြီးဖြစ်တဲ့သာကတမထေကတော့ပါတဲ့ကြီးပြီဒါကြောင့်ပရိသေစာပြေကိုလေ့လာလိုက်စားမဲ့စားဟိုတရားဘာဝနာတို့ကိုပဲစူးစမ်းအထုတ်ပဲရှုပြီးတော့တရားအထုတ်ရင်းနဲ့သာဂတမထေရကတော့ယန္တာဖြစ်သွားတယ်အဲ့ဒီမှာကပိလကတော့သူကငါငယ်ရွယ်သူရှိသေးတယ်ရှုပြီးတော့စာပေပညာကိုသင်မယ်ရှုပြီးတော့သူစာပေပညာဣကပညာကိုသင်တယ်ပေါ့သင်တဲ့အခါကျတော့သူကပိကသုံးပုံကိုကျင့်နေခြင်းနဲ့တတ်တယ်အဲ့လိုတတ်တဲ့အခါကျတော့စာရပေတဲ့ယန္တာဘာပညာတဲ့ယန္တာဘာရှုပြီးတော့ဘုံကအလွန်ကြီးတယ်လို့ဆိုရပါစို့။သူမတန်ပဲလူကြီးရောပဲလူလေးစားပဲလူမြတ်လို့ပဲလို့ဟုတ်လား။လာဘတ္တကာကအလွန်အားကြီးကိုရှိလာတဲ့။အဲ့လိုလာဘတ္တကာကအားကြီးလာတာကိုအကြောင်းပြုပြီးတော့မဖြစ်လာတဲ့ဆိုတော့နောက်တော့ရှင်ကပိလက
မန်နေပြက်လာတယ်ဘဝနေမြင်လာတယ်တတွေးခေါ်လေးပါလာတယ်ဘယ်သူမှပြင်လို့မှသူ့ကိုပြင်လို့မရအောင်အဲ့ဒီမှာသူကမအပ်တာတွေကိုလည်းအပ်တယ်လို့သူကဝီနည်းကိုပေါင်းပါလေလေဆုံးဖြတ်လာတယ်ပြောဆိုလာတယ်တရားဘုရားကိုတရားလို့ပြောလာတယ်တရားဘုရားကိုပရိယလို့ပြောလာတယ်အဲ့ဒီလိုမှားရင်းမှုတွေဖြစ်လာတဲ့အခါကျတော့မာနနဲ့ပြင်ရတဲ့တရားကမဟုတ်ဘူးဘယ်သူမှပြောစရာမလိုဘူးဆိုတဲ့မာမာတာလည်းရှိနေတော့ပြင်ပေါ်လေတော်တော်ခက်နေတာပေါ့အဲ့ဒီမှာအဲ့ဒီအကြောင်းအရာကိုသိရတယ်ရှားရတယ်နောင်တော်ကြီးရှင်သာဂတမှာအကျိုးအကြောင်းချောင်းပြပြီးတော့ညီကိုဆုံးပါတယ်ပေါ့ဒီလိုဖြစ်နေဘူးဒီလိုမလုပ်ရဘူးအများကြီးအဖြစ်ကြီးရှိတယ်ဆိုပြီးတော့ချောင်းပြတော့လက်မခံပေါ့အဘူကြီးရဲ့စကားကိုလက်မခံပေါ့အဲ့လိုလက်မခံတော့နောင်တော်ကြီးကလည်းပြောမရတော့ဒီလိုပဲလေးရှိရတယ်ပေါ့အဲ့ဒါလို့အဲ့လိုမဲတော့ဖြစ်တဲ့ဒါလိနနဲ့နမတော်ဖြစ်တဲ့တာပနာပါလေပဲအဲ့ဒီကပိလရဟန်းတကပဲပါတယ်သူတို့ကတည်းနောက်တော့သူကနောက်ထပ်ရှုလာလို့ဆိုတော့ဒီကနေ့ကြည့်တဲ့ရဟန်းတွေကိုဆေးရည်နားတဲ့ကြီးကောင်းလာတယ်အဲ့လိုပြင်းမှမှုတွေပါရှိလာတယ်အမျိုးမျိုးသူတို့ကမှားလာတယ်ပေါ့နော်ဒါကြောင့်ပြည်တော်သူတို့ကလို့သတိတော်ထားเสียရရှိအောင်ပေါ့နော်အေးအခုကျတော့ဒီရဲ့ဆောင်ပြန်ဟောထားတာရှိတယ်ဗျစာပေပညာတင်နေဆိုတာကရည်ရွယ်ချက်မှန်ဖို့တို့တယ်ဟုတ်လားကြည့်ရတဲ့မှာဘုရားတို့လေပြည်တော်စာသင်ကြီးဆိုတာဟိုအမျိုးမျိုးရှိတဲ့အကြောင်းမြတ်စွာဘုရားဟောတာဒီသာသာတော်ကြီးကိုအချိန်ခတ်ပြီးတော့ဒီတဲ့တွေကိုဒီအဆုံးမကောင်းတွေကိုလူတွေရောက်စေဖို့လောကကြီးမှာသာသနာဆိုတဲ့အဆုံးမအချာကြီးတည်နေဖို့ဆိုတဲ့ကြည်ရတဲ့နဲ့ဆောက်ရှောက်ထိန်းသိမ်းမယ်ဆိုတဲ့ကြည်ရတဲ့နဲ့စာပေပညာကိုသင်ကြားမယ်ဆိုလို့ရှိရင်ဒါဓမ္မဘန္နာဂါရိကစာပေပညာသင်ကြားနည်းဆိုတဲ့ဒိဋ္ဌိကိုမြတ်စွာဘုရားဟောတာနော်ဒီစာပေပညာကိုသင်ပြီးတော့ဒီမြတ်စွာဘုရားဟောတဲ့ဒေသနာတွေကိုတည်ထွန်းပြီးတော့ဒီဒေသနာတွေနဲ့အညီစိတ်ကြံကြိုးကိုအားထုတ်ပြီးတော့တရားဝင်ဆင်းရဲကလွတ်မြောက်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့နောက်အချက်မြတ်တွေကိုကျင့်သုံးတဲ့အောင်ဖွင့်ပြောင်းရဖွင့်ပြောင်းကြောင်းဤလမ်းကောင်းကိုတိဖို့ဆိုတဲ့ရည်ရွယ်ချက်နဲ့သင်မယ်ဆိုရင်တော့ဒါအရောမကြီးမြတ်တွေပေါ့နေတရဏထစာသင်နည်းပေါ့တရားဝင်ဆင်းရဲကဖွင့်ပြောင်းဖို့ဆိုတဲ့ရည်ရွယ်ချက်နဲ့သင်ကြားတာပေါ့ဟာဒီစာပေပညာကိုတတ်ရင်တော့ငါ့ကိုလူတွေကကြည်ညိုကြမှာပဲအချင်းကြီးကြမှာပဲအာရုံနဲ့လုံးနဲ့ပေါ်ခြင်းနဲ့ဖြစ်လာမှာပဲလို့အဲ့လိုကြုံဆုံးမှုတွေ၊နာမည်ကြီးမှုတွေ၊ဗဒ္ဒလာဘတွေကိုညှို့ဖို့ပြီးတော့ဒီပညာတက်နေတော့အဲ့လိုလက်လာဘတွေ၊ပူဇော်တက္ကနာတွေ၊အာကြီးမှုတွေဖြစ်လာနိုင်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့သင်မယ်ဆိုရင်တော့အဲ့ဒါကမမြတ်လို့ရတဲ့ပရောဟန်တွေရှိတယ်။အဲ့ဒီသင်ကြားမျိုးကိုတော့အလကတုပမာစာသင်ကြီးလို့ခေါ်တယ်ကြည့်။နော်။ကိုရှင်တို့အလကတုပမာဆိုတာကဝေဖန်တဲ့လူဟာမွေဖမ်းတဲ့အခါမှာမွေမဖမ်းတဲ့အတွက်ကြောင့်အဲ့ဒီမွေကပဲသူ့ကိုကတ်ပြီးတော့တေရတယ်လို့မျိုးပေါ့။အပြင်ရကိုတင်တော့တင်တယ်သို့တော့ပြင်ရကိုတော့အုပ်ချတဲ့ဖက်နဲ့ဒီပြင်ရကြောင့်မမာနတွေတက်ပြီးတော့ဝန်တင်ပြင်ပြီးတော့ငမမာချင်းချင်းနဲ့ပုဂ္ဂိုလ်ကိုကောက်အောင်ဆုံးမတဲ့ဖက်နဲ့ဒီပြင်ရရှိကြောင့်ပဲအကျိုးမဲ့ဖြစ်သွားတဲ့အတိတ်ရဲ့မျိုးကိုဒါရှိပဲပြီးတော့ပြောတာပါ။အဲ့ဒါမွေဖမ်းတယ်ဆိုလို့ရှိရင်သူ့မှာဟိုစိတ်ခွာသနာပြုလေးနဲ့ဒါကိုခေါင်းကိုဖိပြီးတော့အာသာလေးသူ့ကိုကိုယ်ကိုအန္တရာယ်ရှိအောင်ဖမ်းမှလာတယ်ဒါကကိုယ့်အတွက်ကောင်းတယ်အန္တရာယ်ကင်းတယ်ပေါ့တော့ရဟန္တာရောဝေကိုဘာမှလည်းတိုက်တက်လည်းမပါပဲနဲ့သွားပြီးတော့ဖမ်းမယ်ဆိုလို့ရှိရင်ဒီမူကကိုယ့်ကိုကိုက်တဲ့အခါမှာအကျိုးမမဲ့ဘူးလားအကျိုးမဲ့တယ်အခုလည်းဦးရှင်တို့ကပိလမထေရအဲ့လိုဖြစ်တယ်ပေါ့ဒါကြောင့်ဦးရှင်တို့ကျမ်းစာတွေထဲမှာပြောထားတာဟောသားတရားတွေအခုရှိတယ်ဒီဘဟုသုဘုဒ္ဓဆာမင်္ဂလာနဲ့ပတ်သက်ပြီးတော့ပေါ့လေအဲ့ဒီမှာဘာပြောတာလဲဆိုတော့ဟိုအများကြီးများလာလို့မကောင်းမှုတွေဖြစ်တတ်တာတွေလောကကြီးမှာရှိတယ်တဲ့ဟိုဆိုလိုတာကအများကြီးကောင်းတာမဟုတ်ဘူးလို့ပြောချင်တာပေါ့အဲ့ဒီမှာဦးဇင်းတို့ဘာပြောတာလဲဆိုတော့တော်တော်သတိထားနေရပါပဲဘာဟုသစ္စာမဟာတန်လေဘုဟုတ္တတွေသိများလာတယ်အတိတွေသိများလာတယ်အနွန်တက်လာတယ်များလာပြီဆိုရင်အဲ့ဒါတစ်ခါတည်းမှာကိလေသာအတော်တိုးပွားကြောင်ဖြစ်တတ်တယ်တဲ့ဒါလူတိုင်းကိုတော့ဆိုလိုပါဘူးဟုတ်လားတချို့လူတွေမှာအဲ့လိုအတိများလို့အတက်များလို့ဘိုးပဲကိလေသာတွေအာတော်တရားတွေတို့ပွားကြရတယ်။ဒါရှိတယ်နော်။ဟောတချို့ကြတော့ဗရတ္တိညုမဟာတ္တလေဘဝမှာနေလာတဲ့အချိန်ကြီးချလာပြီးအသက်တွေကြီးလာပြီးဗရတ္တိညုဆိုတာကအသက်ကြီးရတော့ပဲပြောတယ်လို့အချမ်းမြင်ဆိုရပါဆိုသူငယ်တွေနားလည်အောင်ပြောရတယ်ဟုတ်လား။အဲ့လိုဗရတ္တိညုမဟာတ္တအသက်ကြီးလာတဲ့တည်းအဲ့လိုအသက်ကြီးလာလို့ကိုပဲကိလေသာတွေအာတော်တရားတွေတို့ဘာတို့ဘာပြောလာရှိတယ်။အစင်းနဲ့ရှိရတော့တိုင်းပိုင်ပြန်။ကိုကမိမိရောပုံမဆာတဲ့ဘောမှာဖြစ်လို့ပဲနေသွားမယ်ဆိုတော့မှန်တယ်ဗျာအဲ့ဒါအသက်ကြီးပြီ။ကိလေသာအတော်တရားတွေညာနေပြီပါပဲ။ဟုတ်ရဲ့လား။အ
အာနေရတဲ့အခါကြီးမှာကောင်းအောင်နေရရှိလို့ကျိုးစားအတွက်မှုနဲ့မနေမလျော့နေရရှိတော့ဒါအသက်ကြီးလေးမြင်လို့ဆရာလေးပေါ့ဟုတ်လားအဲ့လိုမဟုတ်ဘူးဖြစ်လို့ပဲနေသွားမယ်ရှင်တော့အသက်ကြီးချင်းဒီပဲနေရင်အဲ့ဒါကိလေသာတို့ဘွားရောအာသောတရားတို့ဘွားရောဖြစ်တယ်ဘယ်ချက်ရှိရောအချက်ရှိရောလက်တေယမဟာတာဘောဝတ္တစ္စမဟာတာနောက်ပြီးတော့ဦးဇင်းတို့ဝိပုံမဟာတာနာမည်ကျော်ချမ်းလူချိုက်များလာတယ်တိတ်ပြီးတော့ကြီးပွားလာတယ်တိတ်ပြီးတော့အောင်းမြင်လာတယ်အဲ့ဒီတော့အောင်မြင်လာတယ်ကြီးပွားလာတယ်ဆိုတာကဘာပဲအဲ့ဒါကိလေသာအတော်တရားတို့ဘာကြောင့်ဖြစ်နေပြန်သေးတယ်တချို့လူတွေအတွက်တတိထားတယ်မရှိဘူးလားတော့အောင်မြင်တိုင်းကြီးပွားတိုင်းကောင်းတယ်လို့မဆိုနိုင်ဘူးနော်အဲ့ဒီတော့အောင်မြင်လာကြီးပွားလာဘာကဖြစ်နေလဲကိလေသာအတော်တရားညာခြင်းရဲ့အကြောင်းဖြစ်တယ်ဒါလူတိုင်းကိုမဆိုလိုတော့ညာတတ်တယ်ဆိုတဲ့အကြောင်းကိုပြောပြဟုတ်လားအေးနောက်ပြီးတော့ဦးဇင်းတို့လာဘကမဟာတန်လေလက်လာပါလေတိတ်များလာပြီပစ္စည်းဥစ္စာတွေတိတ်ချမ်းလာတာပြီတိတ်ကျွယ်ဝလာပြီဆိုရင်လည်းအဲဒါအကြည့်ရတာအတော်တရားဒုဗ္ဗာဉ်ရဲ့အကြောင်းတရားတစ်ခုဖြစ်တဲ့တည်းတဲ့ဟုတ်လားဒါကြောင့်ပြေတော့ဆိုတော့ဟိုများတိုင်းကောင်းတယ်လို့ပြောလို့မရခုပေါ်မှာအများကြီးမူကြီးနေတယ်ဆိုတော့မထင်ရှားဘူးလားဒါကြောင့်ဘုဟုတ္တရများတယ်အချမ်းမြေများတယ်ဆိုရင်လည်းကိုတိထားတဲ့အတိနဲ့တန့်ညီအောင်လည်းပဲထိုက်တော့ငင်းနိုင်ဖို့မလိုဘူးလားလိုတယ်ဟုတ်လားဒါကြောင့်တကြီးတို့ကိလေသာကြီးလာတာရှိတယ်။ဘုသူတရားတွေကြီးလို့များလို့ကိလေသာအတော်တရားတွေများလာတာရှိတယ်။ဟုတ်လား။အောင်မြင်ကြောကြလူကြိုက်များပြီးတော့ဟုတ်လား။အောင်မြင်မှုတွေကြီးပွားမှုတွေများလို့ကိလေသာအတော်တရားတွေများလာတာရှိတယ်။ဟုတ်လား။ပြီးတော့လက်လာပါတွေများလို့ကိလေသာအတော်တရားတွေများလာတာရှိတယ်။ဟုတ်ရဲ့လား။ဒါကြောင့်ဒီနေရာမှာဦးဇင်းတို့ကပိလမထေရကတော့အဲ့လိုမျိုးဖြစ်သွားတယ်ဆိုတဲ့အိမ်ပင်မျိုးမှတ်ယူရတဲ့အနေအထားမှမရှိဘူးလား။ရှိတယ်။ဓမ္မရင်းကုန်ပြီ။ဟုတ်လားတရားကိုတရားလို့ပြောတယ်တရားကိုတရားလို့ပြောတယ်ဘယ်သူပြင်လို့မှသူ့မှာမရဘူးမာသာလေးအတိအကျမာသာလေးအတက်ဆုံးဆိုပြီးတော့ဉာဏ်ရှိယောက်ျားမှားလက်တော့ကစေတော်နာကိုဆရာနောက်ဆက်အခုခက်ဤဆိုတဲ့ဇာတိရှိတယ်ဟုတ်လားအေးဉာဏ်ရှိတဲ့လူမှားလို့ဆိုရင်သူများကပြင်ဖို့တော်တော်ခက်သွားတယ်ပေါ့ဟုတ်လားအဲကြောင့်ဘုသူတဆိုတာနဲ့ပတ်သက်ပြီးတော့ဓာတ်လေးတွေဆက်ဆက်ပြီးတော့ပြေးဖို့မလိုဘူးလားလို့ရဲအဲ့လိုဒီလိုအကျမ်းပြင်များတာကိုလည်းအကြောင်းပြုပြီးပြိပိလာတဲ့အခုမှဖြစ်ပြီးတော့မှာတော့ပြီအဲ့ဒီမှာတဲ့ကြံကိုဟောသူတွေမကဘူးသူရဲ့နောက်လည်းဖြစ်တဲ့သူရဲ့မယ်တော်ရောသူရဲ့ညီမရောသူတို့ဘာလဲပဲမှာတဲ့ဘက်ကပါတာဆိုတော့ခံရတာပေါ့အဲ့ဒါသူတို့သုံးယောက်တည်သွားတဲ့အခါကျတော့အိုရင်ငယ်ကိုရောက်တယ်လို့ဆိုတယ်ဟုတ်လားနောက်ဆုံးစင်းချုပ်လိုက်တဲ့အခါဖြည့်ထုတ်လိုက်တာဖြည့်ထုတ်လိုက်တဲ့အခါကျတော့နောက်တော်ကြီးကပြည်နေပါဆန်တယ်သူတို့ကအိုကြီးရောက်သွားတယ်ဟုတ်လားအေးအဲ့ဒါအဝိဇ္ဇာကလွတ်လာတော့မြတ်စွာဘုရားရဲ့တရားတော်တွေကိုဟောလာသင်ကြားခဲ့တယ်ဆိုတဲ့အစွမ်းကလေးကြောင့်ရွှေရောင်အရောင်ရှိတယ်တော့ငါးကြီးတော့ဖြစ်ငါးတော့ဖြစ်တယ်သို့တော့ရွှေရောင်တောက်နေတဲ့ဒါလှပေးတယ်ပေါ့သို့တော့ဘုရားကဘုဟုတေလို့ပြောခဲ့တယ်ဘုရားကဘုဟုလို့ပြောခဲ့တယ်အဝိဇ္ဇီကိုဝိဇ္ဇီဘုလို့ပြောတယ်ဝိဇ္ဇီဘုရားကဝိဇ္ဇီလို့ပြောတယ်အဲ့လိုမှန်မှန်လေးမြတ်စွာဘုရားကပြောဆိုမှုတွေကြောင့်လို့ခရဲကဟားလိုက်တဲ့အခါဘာတွေထွက်လာအဖို့ပြန်ပြီးထွက်လာတယ်။ဟုတ်လား။အဲတော့ပြည်တော်ကောင်းသူတော်ကောင်းတို့နော်။ငါမှာမတက်စာမှာတက်ခါဟကိုက်တဲ့ဒီဆိုတဲ့နာမည်ကိုပြောတာဟုတ်လား။ခါဟဆိုတာကောင်းပြောတာတဏမာနဒိဋ္ဌိကိုခါဟလို့ခေါ်တာနော်။ဒါကြောင့်ပြည်တော်ကောင်းသူတော်ကောင်းတို့ဘုသူတာအချမ်းမြေနဲ့များအောင်ကျေစားရပါတော့အထူးကျေးဇူးပါပါ။တို့တော်ကိုတိထားတဲ့အတိုင်းဟုတ်လားကိုကြားမြင်များအောင်ကြိုးစားထားတဲ့အတိုင်းတွေပဲတက်နိုင်ကြပြလိုက်လာကြဖို့ချက်လို့ရဖို့ပဲမလိုဘူးလားလိုတယ်ဟုတ်ရဲ့လားအဲဒါကြောင့်ဦးဇင်းတို့ဒီနေ့ရပြောမယ့်မင်္ဂလာတရားလေးပါးတွေကဒါပထမဦးဆုံးမင်္ဂလာပေါ့နော်ပါဟုတ္တစ္စာအကြအမြင်အညာရဲ့အထူးသဖြင့်တော့ယေရှုဘုရားဟောခဲ့တဲ့တရားဒေသနာတွေကိုအများကြီးအကြအမြင်များတဲ့တုတ္တရာဇာနဲ့ပြည့်စုံအောင်ကြိုးစားကြရပဲဒါဆိုလို့ရှိရင်ကြည်ပွားကြောင်းချမ်းသာကြောင်းမင်္ဂလာတရားနဲ့တပည့်တော်သူတော်တို့နဘာဝုဒ္ဓဆာမင်္ဂလာနဲ့ပြည့်စုံတယ်လို့ဆိုနိုင်မလားဆိုနိုင်တယ်နဘာဝုဒ္ဓဆာမင်္ဂလာပေါ့နောက်ပြီးတော့ဦးဇင်းတို့ဒုတိယဘာဝုဒ္ဓဆဲဆသိတ္တံဆသိတ္တံဆရောက်တယ်နော်သိပ္ပံဒီကနေ့သိပ္ပံပညာလို့တွေ့ပြောရတာရှိဘူးလားရှိတော့သိပ္ပံအတက်ဆိုတာဘာလို့ဆိုတော့အထူးသဖြင့်ဒါလက်မှုပညာရဲ့ဒီလိုကျမ်းစာတွေကဖွင့်ရှုအခုဦးဇင်းတို့စက်မှုပညာတွေကိုလည်းဒါပိပဆိုတာလည်းပဲထင်ရတယ်ပဲဒီကနေ့ကြည့်ရဲ့ဟောဒီပညာနော်ပြေတော့ဤပညာဘာလဲဘာလဲဘယ်လိုလုပ်လိုက်ဘယ်လိုဖြစ်လာတယ်လို့အကျဉ်းတရားဖြင့်ဤပညာကိုရတာပါပဲဟုတ်လား
အဲ့အရာကိုသိမြင်ဖို့တည်ပြောင်းဖို့အားကြီးတဲ့ပုဂ္ဂိုလ်တွေအထူးထိရောက်တဲ့ပုဂ္ဂိုလ်တွေကဘာမှမဖြစ်ရတော့ခေါင်းဆောင်နေရတာပဲမဆိုနိုင်ဘူးလားနော်တိတ်ပါအတက်ကိုတက်ဖို့ဆိုတာလူလောကကြီးချမ်းသာဖို့အတွက်အများကြီးအရေးကြီးတယ်ဟုတ်ရဲ့လားအေးဒါပေမဲ့ဦးရည်ရည်ရမှာတိတ်ပါပြင်ရတဲ့ကိုတက်တိုင်းမင်္ဂလာဖြစ်တာတော့မဟုတ်ဘူးတဲ့သူတစ်ခါတောင်းကိုထိခိုက်ရှိတဲ့တိတ်ပါအတက်ပြင်ရကိုတက်တယ်ဆိုရင်တော့အဲ့ဒါမင်္ဂလာလို့ပြောလို့မရဘူးတချို့တိပ္ပအတက်ပညာတွေကသူများကိုချိခိုက်ဖို့သူများကိုစီးရဲတယ်ကိုသူများကိုနှိမ့်ဆက်ဖို့အတွက်တိပ္ပအတက်ပညာတွေကိုချွတ်တင်ရတာရှိဘူးလားရှိတယ်အဲ့ဒါကတော့တန်ဖိုးမရှိဘူးဘာညာလို့တဲ့ကိုဒါကတော့မင်္ဂလာလေမမြည်ဘူးပေါ့ဒါကြောင့်ဘုရားကျွမ်းထားတဲ့အတက်ပညာရဲ့နော်မိမိရဲ့ဘဝသူတော်ရဲ့ဘဝမိမိရဲ့ကောင်းကျိုးသူတော်ရဲ့ကောင်းကျိုးအများရဲ့ကောင်းကျိုးကိုဆောင်ရွက်နိုင်တဲ့တိပ္ပအတက်ပညာဒီကနေဒါမင်္ဂလာရှိတယ်လို့ဆိုရမှာပေါ့ဟုတ်တယ်မလားဗျာဒီနေ့ဦးရှင်တို့ပြည်တဲ့ဘောတော်တို့နောက်တစ်ပိုင်းဒီကိုလေ့လာကြည့်ဦးရှင်တို့ခုညိုရဲ့ရှုကိုစတင်ပြီးတော့ပြန်မဝေဒီတော်ကြည်တော်ရဲ့ပုဂ္ဂိုလ်ကြီးအကြောင်းကြားလို့တယ်ဟုတ်လားနောက်သူကဘာလို့ဒီထင်ခဲ့တာလဲဒါရင်းနဲ့လိုက်ကိုဒီထင်ခဲ့တာဟုတ်လားသူဒီရှင်တို့ကတော့သူစူးစမ်းပြီးတော့ဒီအတက်ကျင်တာကိုဒီနီးကိုသူတိဖို့စူးစမ်းတော့မှတော့လူကြီးအတွက်အကျိုးရှိဖို့သူကစူးစမ်းတာပါပဲနောက်ဒါရင်းနဲ့လိုက်ရှင်ပေါ့ကွေးစီတဲ့အရာဒီလိုကြောက်တော့ကြီးတွေပါကြီးတွေကိုဒီတိုင်းနဲ့ခွဲလိုက်လို့ဆိုလို့ရှိရင်ဒါလူရဲ့အတိတ်300ရာမလိုပဲနဲ့အများကြီးအကျိုးရှိတဲ့အပိုင်းရှိဦးလားရှိတယ်။နောက်တော့သူကအဲ့ဒီဒိုင်နမိုက်ကိုတီထွင်တယ်အောင်မြင်စွာသူတီထွင်နိုင်တယ်။ဒါပေမဲ့သူ့မှာပေးဆရာတွေအများကြီးရှိပါလေ။သူ့ရဲ့အဖေရောသူ့ရဲ့ညီရောသူ့အရာတွေကိုစမ်းသပ်ခြင်းနဲ့ပေါက်ကွဲပြီးတော့ပေါက်ကွဲမှုတွေမှာတည်တော်တာရှိတယ်။ဟုတ်လား။ဒါပေမဲ့နောက်ကျတော့သူကအဲ့ဒါကိုတန်လေးကင်းကင်းနဲ့သူဟိုအသုံးချလိုက်တော့တီထွင်နိုင်တဲ့အနေအထားကိုရောက်တယ်အဲ့ဒီမှာသူဒီ dynamic ကိုဘုံမူပိုင်းနဲ့လုပ်ပြီးတော့သူတော်တော်ချမ်းသာကျွယ်သွားတဲ့တတိယရောင်ဖြစ်လာတော့တယ်။နောက်တော့ဒီကကြီးကသူကစိတ်ကောင်းတော်တော်မရှိဘူး။ဟောအဲ့ဒါကလိုပဲဆိုဟုတ်လား။စိတ်ကောင်းတော်တော်ကဘယ်လိုရှိအောင်ဆိုတော့သူဒီထွက်ထားတဲ့ဒီ dynamic ပစ္စည်းဟာလူတွေကောင်းကျိုးချမ်းသာကြရွေးတဲ့သူကတည်ခတ်တာ။ဒါပေမဲ့လူတွေကဘယ်နေရာမှာအတုံးများလို့ဆိုတော့လူအရှင်မြတ်တက်ဖြတ်တဲ့နေရာမှာအတုံးချ။အဲ့ဒီမှာသူအကြီးကြီးစိတ်ကြီးခိုက်။သူစိတ်တော်ဟုတ်လား။အဲ့တော့သူနောင်တရတယ်ကြည်ရန်ငါတက်လိုက်တဲ့အတက်ကျင်တာကသူများကိုအကျိုးမဲ့သွားစေမဲ့အတက်ကျင်တာကြီးဖြစ်နေပါလားဒါမျိုးသူစိတ်မပေါ့ဒါကြောင့်သူ့ကိုယ်သူအပြစ်ရှိတယ်လို့လည်းသူကခံစားနေရတယ်အဲ့ဒါနဲ့သူဒီကနေ့မှဒေသစာတွေပါလေးရေးပြီးတော့ပြည်သက်သောသူတို့လည်းရေးချဖို့ကြားမရပါဘူးဟုတ်လားသူရဲ့ပြဿနာတွေကလည်းရံပုံတွေအများကြီးတန်းနဲ့ချီပြီးတော့ဘာအပ်ပြီးတော့နောက်နောက်တစ်ချိန်မှာငြင်းငြင်းရွတ်တဲ့ဇူလာနေတဲ့သူတွေအကျမ်းပါရည်အတွက်ဘလိုပဲစုအမျိုးမျိုးကသူ့ကိုအကြောင်းပြုပြီးတော့ဖြေလာဟုတ်ရလားသူ့လူသားရဲ့အဲ့ဒါသူကသူ့ရဲ့သူ့ရဲ့ကိုတကယ်မှသူကစိတ္တနာနဲ့မှားခဲ့တာတော့မဟုတ်ဘူးနော်အေးသူတို့အကျိုးရှိအောင်လို့သူလုပ်လိုက်တာပဲဒါပေမဲ့လူတွေကဘယ်လိုနေရာမှာပြုလုပ်တာအဖြစ်လုံးမနေမှာတုံ့ရတယ်အဲ့ဒါကိုသူစိတ်မကောင်းလို့သူ့ကိုရဲ့သူ့ကိုသူအကြည့်ကလေးငယ်ငယ်မှပို့ပြီးတော့ပို့ပါစေတော့ဆိုတဲ့အနေနဲ့ဒါဦးဇင်းစန္ဒကြည့်ပြရမှာဟုတ်လားအေးဒါကြောင့်ပြေတော့ကောင်းတယ်တော်တော်အတက်ပညာတခုကိုတက်တယ်ဆိုရင်လည်းဒါကသူများအတွက်အကျိုးရှိအောင်လုပ်နိုင်မှာကိုယ့်အတွက်အကျိုးရှိအောင်လုပ်နိုင်မှာဘာဖြစ်လို့မင်္ဂလာဖြစ်ပဲ။ဟာတက်ပညာတွေတော့တက်ပါရဲ့လက်မှုပညာတွေတော့တက်ပါရဲ့စမှုပညာတွေတော့တက်ပါရဲ့ဒါပေမဲ့ဒါတွေကသူများကိုအကျိုးမဲ့စေဖို့နှိမ့်ဆက်ဖို့ညှင်းဆဲဖို့တက်ဖြတ်ဖို့ဆိုရင်တော့ဒါမင်္ဂလာရှိနိုင်မှာမရှိနိုင်ဘူး။ဒီနေ့ပါဦးရှင်တို့ကျမ်းဂန်ဒီထဲမှာဒီမင်္ဂလာတရားနဲ့ပတ်သက်ပြီးတော့ဘာပြောထားလို့ဆိုတော့ဟိုဦးရှင်တို့မွေးရတဲ့အစပြီးတော့နည်းနည်းဆွတ်လာတဲ့အလာနဲ့တိတ်ပြီးတော့ဉာဏ်ကြီးမမီတဲ့ဒုစင်မမီတဲ့လူတယောက်ရှိတယ်။သူကဒါမျိုးလို့ဘယ်အတက်ပြင်ညာကိုတော့သူကတစ်ဖက်ကန်းကပ်ပြတ်တယ်ဆိုတာ။ကြောက်စရိတ်ခဲလေးတွေကိုဖြစ်တဲ့ပြင်ညာကိုသူကတော်တော်ကျွမ်းကျင်တယ်လို့ဆိုတယ်။နော်ကြောက်စရိတ်ခဲဖြစ်တဲ့နေရာမှာတော်တော်ကျွမ်းကျင်တယ်။အဲ့လိုသူ့ကိုကလေးတွေကတစ်ခါတည်းနော်ကျေဟာဝတ်တင်ပြီးတော့ခေါ်သွားတယ်။ခေါ်သွားပြီးတော့ညရဲ့ဒီဘက်ကနောင်မင်းကြီးတွေအခုဘုရင်ကြီးတွေအဖေကြီးတွေကြီးကြီးရှိတဲ့နေရာခေါ်သွားပြီးတော့အဲ့ဒီညောင်မကြီးပေါ်မှာတင်ပြီးတော့အာဆေယုံကြီးကြည့်နေပါလေဆေယုံကြီးဖြစ်အောင်ဖြစ်စမ်းပါအဲ့ဒီမဆွမ်းမှာပြစ်ပြရသေးတယ်မကြောက်စရိတ်ခဲနဲ့အဲ့ဒါကြောက်စရိတ်ခဲနဲ့ပြစ်လိုက်တဲ့တိရကလေးကိုပေါက်ခဲပေါက်ခဲပေါက်တော့ပြီးတော့အဲ့အောက်ကနေကြည့်လိုက်ရင်ဆေယုံဆိုရင်ဆေယုံအလုံးကျွမ်းခြင်းမြင်းယုံဆိုရင်မြင်းယုံအဲ့ဒါကလေးတွေကသူ့ကိုကြွေးရမွေးရအသူကအဲ့ဒီအတက်ပြင်တာကိုပြီးပြီးတော့သူ့မှာအဆင်ပြေနေတယ်ပေါ့အဲ့ဒါတနည်းတော့မယ်အဲ့ဒီတန်းကြီးကိုအုပ်ချုပ်တဲ့ဘုရင်ကအဲ့ဒီညောင်မင်းအောက်ကိုရောက်လာတော့အရေးခုံရင်းနဲ့ဘော့ချီအာဆင်ကြီးပါလား
အတိအကျတွေကအပေါက်အပေါက်တွေကအရှင်ရုပ်ပုံစံဖြစ်နေတယ်ပေါ့ဟုတ်လားအာမင်းရုပ်တွေပါလားအဲ့ဒါနဲ့အောင်းပြီးတော့ဒါမျိုးလုပ်ထန်တာလေအာဒီပါရဲ့မှာမဆွန့်တဲ့ရောက်ရှိတယ်သူကဒီနေနေရာမှာတော့မတော်တာအဲ့ဒီလက်ဖို့ပြင်တာတော့တော်တော်တယ်ဟာလို့ဆိုလို့ရှိရင်အဲ့ဒီကောင်ငန်းတော်ခေါ်ပေးပါငါတို့အုံချလို့ရတယ်ဒီဒါနဲ့ပြင်းကြီးကပေါ်တော့ရောအဲ့ဒီမဆွန့်ဘူးပေါ်တော့ပြင်းကြီးကမဆွန့်ဘူးအကျိုးကြောင့်ပြောပြတယ်ဘာပြောလို့ဆိုတော့ဒီတဲ့မမအလုံးစကားများတဲ့ပရောဖက်ပုံသားတယောက်ရှိတယ်။အဲ့ဒါညီလာကဝင်ပြီဆိုရင်သူကပဲစကားပြောနေတာလေ။ကျန်တာဘာမှမလုပ်ရဘူး။ငါအပြင်းနဲ့နားကြီးရဲ့။အဲ့ဒါမင်းကကိုကူညီနိုင်တဲ့ချင်ပါလေ။အဲ့ဒါမင်းလည်းပြောလို့ဆိုတော့မဆုံးကဘာပြောလို့ဆိုတော့စိတ်ချရုံးတစ်စရေတော့ရမယ်ဆိုရင်တော့ဘင်းကြီးကိုကူညီနိုင်တဲ့ချင်ပါလေ။အဲ့ဒါနဲ့ဘင်းကြီးနဲ့အဲ့ဒီမဆုံးတဲ့အတိုင်းပြီးတော့ဘာလုပ်လို့ဆိုတော့ပုံနာထိုင်တဲ့နေရာနဲ့တဲ့တယ်ဘင်းကြီးရဲ့နောက်ကျောကနေပြီးတော့ကလကကြီးကလေးလေးပါပြီးတော့အဲ့ဒီကလေးကပေါက်ကလေးပေါက်တာနဲ့စိတ်ချေလုံးဝင်လာရင်ပေါက်ကလေးပေါက်တာအဲ့ဒီနေရာကပုံနာကြီးထိုင်တဲ့နေရာနဲ့တန်းနေတယ်အဲ့ဒါပုံနာကြီးလာတော့ပဲညီလာကစားတော့မယ်ဆိုတော့ဘင်းကြီးကအဲ့ဒါလေးပြင်ဆင်ပြီးတော့ကလကရဲ့နောက်ကိုယ်မှာမဆွန့်ဘူးစိတ်ချေလုံးတစ်စလေနဲ့ထိုင်ခိုင်းတာလေအဲ့ဒါမဲ့စကားများတဲ့ဘရောဟိစပြီးတော့ကြိုးပြီးဆိုတဲ့ကစပြီးတော့အဲ့ဒီပေါက်ထဲကနေပြီးတော့အဲ့ဒီဘရောဟိရဲ့ပါဇက်ထဲကိုမဲ့ဝင်အောင်ပြစ်စေရတယ်အဲ့ဒါနဲ့ဘောကစိတ်ရှိတဲ့တွေနဲ့ကလေးလာတော့ဘောကထိုင်နေပုံနာကြီးကမသိပါဘူးဘောဟိကြီးကအဲ့ဒါစပြီဆိုတာနဲ့သူကသူ့ထုံးတယ်နေပါလို့ပြောတာတဲ့တွတ်တွတ်ပြောတော့တယ်အရာမရှိအနာမရှိပြောတယ်အဲ့လိုပြောတဲ့အခါဒီကလည်းစပြီတော့ဖြစ်ဒါကြောင့်ဖြစ်နေတယ်ဖိပြင်းနေရုပ်ပြမှန်မှန်သိတော့ရိုးချလိုက်တယ်ပြီးရင်ရှက်မှာတော့ကိုမရဘူးဆက်ပြီးတော့ပြောတယ်ဘောတကယ်ပြောချင်တာပြောချင်တယ်တော့မလုပ်လိုက်တော့ညှိုးချတယ်အဲ့ဒီလိုပြောတော့ဆက်ပြီးတော့ဘောကပြစ်နေတယ်ကျင်းလိုက်ရင်ပြစ်ပြီးရင်ဘာလို့လို့မျိုးချတယ်မရဘူးတော့ဆက်ပြောတယ်အဲ့တော့ဘလောက်ကြီးဆက်ပြောလို့ဆိုတော့အဲ့ဒီအစိမ်းရှိတဲ့ဒဇယ်လေးကုန်သွားတယ်အပြောမရဘူးလေကဲဘာမေးသဘောတူတော့ဒါကတကယ်ပြောတဲ့လူတွေကတကယ်ပြောချင်ဟုတ်လားအပြောရရင်သူကဆင်းရဲနဲ့ဆင်းရဲလို့ထင်တာနဲ့ကြူပါလေဟုတ်လားအဲ့တော့ပြောလိုက်ရမှချမ်းသာတယ်လို့ထင်တာပေါ့အဲ့ဒီတော့မဆွမ်းတာထဲထဲကနေပြီးတော့ကလကကိုဖုတ်ပြတယ်စိတ်ရှိတဲ့ဒဇယ်လေးတော့ကုန်သွားပြီအဲ့ဒါဘင်းကြီးကဘာပြောလို့ဆိုတော့ပရောဟိတ်ကောင်ကြီးကိုဆရာစိတ်ရှိဆုံးတည်းတည်းတော့ပုံသွားပြီးဆရာမရသေးဘူးလားအဲ့ဒီကြတော့မှရှက်ပြီးတော့အဲ့ဒါနောက်တိတ်ပြီးတော့မပြောတော့ဘူးငါစကားတိတ်မပြောတော့ဘူးဘာတူရားထဲမှာစိတ်ရှိဆုံးတည်းတည်းတော့သူမျိုးချပြရတယ်ဆိုတော့အဲ့ဒီမှာဘင်းကြီးကဆရာစိတ်ရှိဆုံးတည်းတည်းဆိုတော့တိတ်ပြီးတော့မနှဲလာဘူးအဲ့ဒါအိမ်ပြန်ပြီးတော့အန်စီလေးပါလေးတောက်လိုက်ပေါ့ဟုတ်လားအဲ့ဒီလေကဆရာဘင်းကြီးမှာတော်တော်နာချမ်းသာရရသွားအဲ့ဒါနဲ့ဘင်းကြီးကကျေးဇူးတင်လို့ဆိုပြီးတော့ဒီငယ်ဆွမ်းပေါ့ရွာသာရွာကြီးပေးတယ်လို့ဆိုတယ်အဲ့ရွာကြီးလေးရောဒါပြင်တလာတနေ့တနေ့ပေါ့ခေါ်တယ်လေးတော့ဖြစ်တယ်ရွာကြီးလေးရောကထွက်တဲ့ခေါ်လေးသူရတယ်လို့ဆိုတယ်အဲ့တော့အစ်ကိုတော့တက်ပြညာတစ်ခုဆိုတာတကယ်တက်ပြီဆိုလို့ရှိရင်အားကိုးရတယ်ဆိုတဲ့အနေအထားလေးကိုပြောပြတာပါဒါဥစ္စာကလူတွေကြီးတွေရှိတယ်ပြီးတော့ပြောတာပါဟုတ်လားဒါကြောင့်ဒီလိုနေလေတော့လည်းတင်ရတဲ့ဗင်္ဂါလေးတွေရှိရတယ်နှုတ်မှုလည်းမှုအတက်စုကိုငဲမှုသောအမမိညာနဲ့ရင်းချကုန်စင်တက်ပြောမြင်ကတန်ဝေးဝမ်းကြောင်းဖြစ်တော့ရှောင်း၏အဘယ်တန်းနဲ့ပါတော့မသိဘူးပဲနှုတ်ထဲတော်ဆွဲနေရပဲတော်တော်သဘောကျတယ်ဦးဇင်ကဟုတ်လားနှုတ်မှုလည်းမှုအတက်စုကိုငဲမှုသောအမမိညာနဲ့ဒီပညာရည်လေးကတော့တတိမောင်မောင်လေးပါပဲလို့အထင်မသိနဲ့ဟုတ်လားဒါကဘုရားရင်းချကုန်စင်တက်ပြောမြင်ကမတက်တာတော့တကယ်တရရတယ်နော်မစွမှုလို့ထားလို့တော့မရဟုတ်လားတည်တည်လေးဖြစ်တော်လည်းပဲအစအဆုံးအကုန်ကျွမ်းကျင်ချင်ချင်လုပ်ကြရတယ်။နောက်နေနေမလုပ်တဲ့တည်းမစုမဖို့ပဲဆိုရင်တော့တိတ်ပြီးတော့ထိရောက်မှာမဟုတ်ဟုတ်လား။အဲဒါနှုတ်မှုလည်းမဟုတ်အတက်စုကိုငဲကူသောအမမိညာနဲ့ရင်းရှားကုန်စင်တက်မြော်မြင်ကတက်ဝေးဝမ်းကြောင်ဖြစ်တော်ရှားပြီ။ဒါကြောင့်လူတိုင်းတို့ကဘုရားတကယ်ကျွမ်းကျင်ပြီဆိုရင်တအောင်မြင်မှုရနိုင်တယ်။တည်တည်လေးအလုပ်လေးမလုပ်အချင်းမသေးနဲ့။ဘာတကယ်သူတိသွားပြီအလုံးတည်းရဲ့တုံးသွားပြီဆိုရင်တတိကြီးလည်းမဖြစ်နိုင်ဘူးလို့ပြောလို့ရမှာမင်းရအောင်ဒါကြောင့်ပြေးတော့တော့ကျွန်တော်တို့အခုမဆော့မှဖြစ်သွားပြီတတိပြေးသွားတာလေဟုတ်တယ်ပေါ့လားအေးဒါကအတက်ပညာကိုပေါပေါအသုံးချလိုက်လို့ပေါ့ဗျာဟောပေါပေါအသုံးချလို့ဒီအတက်ပညာကပဲကိုယ့်အတွက်ရန်သူလိုဖြစ်သွားတာလည်းရှိခန္ဓာတော်မှာဘုဒ္ဓဗျာလို့ပြေးတာအတော်တိုးလာတယ်ဆိုတဲ့အကြောင်းအရာမျိုးလို့ပေါ့ဒီဟုတ်လားဘာပြောလို့ဆိုတော့ဒီလိုဆုံးမှာအဲ့လိုကြီးပွားတော့ချမ်းသာသွားတယ်ဆိုတော့ဟောလူတွေတယောက်ကအားကျပြီးတော့အဲ့ဒီလိုဆုံးတွေကနေပြီးတော့ဒီ joystick ထဲပြည့်တဲ့အတက်ပြင်ညာကိုကျွမ်းကျင်အောင်သင်ပြန်နေ
ဟောတင်တော့ဒီမှာလည်းတက်နောက်တက်တော့ဒီမှာလည်းအဲ့လိုအမြင်ကြီးတွေမာကြီးတွေကိုသူစမ်းကြည့်ရဖြစ်တယ်အဲ့ဒါလည်းတနည်းအားတော့ဒီမှာငါရဲ့အတက်ပညာကတော်တော်ကိုထိရောက်တယ်အဲ့တော့ဒီအတက်ပညာကိုငါနည်းနည်းတော့စမ်းကြည့်အဲ့ဒါလည်းအတက်ပညာကိုစမ်းမယ်ဆိုတော့ကြောက်ကလေးတွေကပြီးတော့သူလောက်ပြင်မဲ့ထွက်လာဖြုတ်ပြင်မဲ့ထွက်လာတော့ဘာတွေ့ရောဆိုတော့ဟိုသူနေချာပြစ်စီကားဟောတာနဲ့ပြစ်စီကားဟောတာဆင်ရဲတော့ကကျော်လေးကိုဆုံးမကျော်တာလေထွက်လာတော့သူကဘယ်လိုစဉ်းစားလို့ဆိုတော့ဟာဒီလိုကတော့တယောက်တည်းနေတာဘာသူ့ကိုမှဆမ်းလိုက်လို့တော့ဘာမှပြဿနာရှိမှာမကြည့်ဘူးဆိုပြီးတော့ဒါသူဒီလိုတွေးထားတဲ့သူပါလေအဲ့ဒါပြစ်စီကားဟောတာအရှင်မြတ်ရဲ့ဒီလက်ရနားပေါက်ကလေးကိုသူကမြင်တော့အဲ့ဒီအပေါက်ကိုဖွင့်ပြီးတော့သူကကြည့်ချင်အာဩစရာပါပဲမညာနေတာပေါ့နော်လုတ်တော့လုတ်တဲ့တယ်ဘယ်လိုနေရဘယ်လိုအနေနဲ့မှာဘယ်လိုအချိန်မှာဘယ်လိုလုပ်ရမယ်ဆိုတာတော့သူမသိဘူး။အဲ့ဒါနဲ့ညာဘက်နားကိုကြည့်လိုက်တာအဲ့ဒီကြောက်စိတ်ခဲကညာဘက်နားကနေဖောက်ဖြစ်ပြီးတော့ဘယ်ဘက်နားကနေပြီးတော့ကျင်းတဲ့ကိုထွက်သွားတယ်။ညာဘက်နားကတော့ဘယ်ဘက်နားကဖောက်ဖြစ်သွားတယ်။အဲ့ဒါနဲ့အဲ့ဒီစီကဘုရားရှင်ရဲ့ဝိညာဏအလုံးကျင့်တဲ့အတွက်ကြောင့်ဆွမ်းမကိုမကြွနိုင်ဘူး။အဲ့ဒါနဲ့ဒီကိုနိုင်ဘူး။အထိသူပြန်ကြွသွားပြီးတော့အဲ့ဒီမှာပဲသူပြိဋိမှာဆန်ရက်ပြိဋိမှာဆန်သွားတယ်ဘာသာတည်းပြညာကိုလွယ်လွယ်သုံးချလိုက်တာ။အဲ့ဒါနဲ့ယောဂတွေကဒကာဒကာတွေကတို့ရဲ့ရှင်ပြဆုံးမကြောက်မလာပါဘူးဆိုတော့လိုက်ကြတာပေါ့။အဲဒီဟိုမှာပြိဋိဘာဇာတွေကတွေ့တော့မဆုံးမှာပါပြောလို့ဆိုတော့အဲ့ဒါမဆန်းလိုက်တာလို့ပြော။အဲ့လိုပြောတော့မှတို့ရဲ့အရှင်ပြကိုဒီလိုလုပ်ရမလားဆိုပြီးတော့တယောက်တည်းလေဝိုင်းပြီးတော့သူ့ကိုဆိုင်ကြတက်ချက်ထိုးရပို့ကြတယ်။အဲ့ဒီဒကာဒကာတွေရဲ့လက်ချက်နဲ့အဲ့ဒီလူတွေဟာအသက်ဆုံးပြီးတော့အဲ့ဒါတည်တဲ့အခါကျတော့မင်းရေးကိုရောက်ရတယ်မေးချာအဲ့ဒီမေးရင်ကလွတ်ပြန်တော့လေပဲဦးရှင်တို့ဘေးရှိလို့တော်မှနေပြပါရဲ့အတိတ်တည်းကတော့ဖြစ်ပြီးတော့အဲ့ဒါတန်လူ6000ကအမြင်နဲ့သူ့ရဲ့ခေါင်းကိုအမြင်နဲ့ထုတ်နေတယ်ဒါလူသားမန္တီညံသားမန္ရှိတဲ့လူတွေတော့ဒါကိုမမြင်နိုင်ဘူးပေါ့တော်တကူရှိတဲ့ရှင်မောင်းလို့လို့ပုဂ္ဂိုလ်ကြီးတွေကတော့အဲ့ဒီပြိတ္တာကိုမြင်ရတယ်လို့ဆိုတယ်ဟုတ်လားဒါကြောင့်ပြိတ္တာတော်တော်တို့အတက်ကျင်ရဆိုတာလည်းတက်ထားပြီဆိုလို့ရှိရင်အသုံးချတဲ့ဖို့ဆိုတာလည်းမလိုဘူးလားလို့လေအဲ့ဒီအလုံးချရတဲ့ပြင်ညာကပို့လို့တော့အရေးပါနေတယ်လို့ဦးရှင်ကဆိုခြင်းတဲ့ဟုတ်လားတချို့ကပြောတတ်တယ်ဆိုတတ်တယ်လုပ်တတ်တယ်ပြန်တတ်တယ်ဒါပေမဲ့ဘယ်အချိန်မှဘယ်လိုနေမှပြောရမယ်ဆိုတာကျတော့မသိဘယ်လိုအချိန်ဘယ်လိုနေမှဘယ်လိုအချိန်မှဘယ်လိုလုပ်ရမယ်ဆိုတာကျတော့မသိဘူးတိတော့တိတယ်ဘယ်လိုနေရာမှာအလုံးချရမယ်ကျတော့မသိပဲဖြစ်တယ်တက်တော့တက်တယ်ဘယ်လိုအချိန်မှလုပ်ရမယ်ဆိုတာကိုမသိပဲဖြစ်တယ်မကြည့်ရဘူးလို့ပဲဆိုရမှာပေါ့ဟုတ်လားအေးဒါကြောင့်ပြည်သာတော်သူတော်တို့တိတ်ပအတက်ပြင်ရကိုတက်တယ်ဆိုတာလည်းပဲအသုံးချတဲ့ဖို့တော့မလိုဘူးလားမဟုတ်ပါဘူးညောလေအဲ့လိုအသုံးနဲ့ပဲကောင်းချတတ်တယ်ဆိုလို့ရှိရင်ဒီတိတ်ပအတက်ပြင်ရကိုတက်ရှင်းပြီးတဲ့ပဲမင်္ဂလာတရားလို့နားလည်ကြရမှာပေါ့နော်အဲ့လိုဦးရှင်တို့မင်္ဂလာတရားတစ်ပါးရှိပါလို့နှစ်ပါးရှိပါတယ်အဲ့ဒီနေ့ကအဲ့လိုဦးရှင်တို့တတိယမင်္ဂလာကဘာလို့ဆိုတော့ဝိနည်းရောရှာသူတေခိတော်ဟုတ်လားသူတေခိတော်ကောင်းစွာသင်ကြားတော်ယောဂီရောရှာအချင်းဝိနည်းတရားဤမင်္ဂလာမင်္ဂလာတရားကြီးလေဒီနေ့မှာဝိနည်းဆိုတာကဝိနည်းဒီဝိနည်းဒီဒီဝိနည်းရောဆုံးမတဲ့လို့ဝိနည်းလို့ပြောတာနော်ဆိုရပါကြုံသွားဝလာကိုနေပုံထိုင်ပုံစားပုံတော့ပုံပြောပုံဆိုတော့နော်ပြီးတော့ကြံပုံအစရှိလို့ရှင်ကိုယ့်ရဲ့ကံသုံးမအမှုရာတွေကိုအပြစ်ကင်းအောင်မကျိုးရှိပါတို့လေကလည်းပြောလဲဆိုတဲ့တွေးတဲ့ကြံတဲ့အောင်သင်ချားပေးတာဒါပါလို့ဆိုတော့ဝီနည်းဝီနည်းဆိုတော့သူကဟိုဝီနည်းဝီနည်းပြိကမာလာတဲ့အသုံးလုံးနဲ့ပြောတာပေါ့ဘာလို့ပြန်လာမာလာတဲ့အသုံးလုံးနဲ့ပြောမချေဒါကိုတီလာလို့ပြောရမှာပါပဲဟုတ်လားအဲ့တော့ဝီနည်းကိုသင်ရင်းနေဝီနည်းကိုတီရင်းနေလဲလားဆိုတော့တို့လေကဟာဝီနည်းဆိုတော့ကိုယ်နဲ့ဆိုင်မှာမဟုတ်ပါဘူးလို့ထင်ောက်ထင်မှာပေါ့နော်အဲ့တော့ဦးတို့ဒီနေရာမှာရဟန္တာတွေကဝီနည်းရှိတာမဟုတ်လူတွေမှာလည်းဝီနည်းရှိတယ်လူတွေမှာဝီနည်းရှိတယ်လူရဲ့ဝီနည်းဆိုတာဘာကိုပြောတာလဲဆိုတော့ဦးရှင်တို့နော်အာရဏိကဝီနည်းရောနာမဒသအကုသလကမ္မပဋ္ဌဝိရမဏလူတို့ရဲ့ဝီနည်းဆိုတာဘာကိုပြောတာလဲဆိုတော့ဆေဝါသောအကုသလကမ္မပဋ္ဌတရားတွေကိုရှောင်ကျင်ခြင်းကိုဒါလူရဲ့ဝီနည်းလို့ပြောတာတဲ့ဘာအကုသလကမ္မပဋ္ဌတရားဆေဝါကိုမလို့ရဘူးရှောင်ကျင်ရင်ဒီအရာလူတွေရဲ့ဝိနည်းပဲဟုတ်လားဒီနေ့မှာအပုဒ္ဒရာကမ္မပဋ္ဌာန်းတရား7ပါးဆိုတာဘာကိုပြောတာလဲဆိုတော့ဒုတိယတရား7ပါးကိုပြောတာပါနော်ဒုတိယတရား7ပါးကိုရှောင်ကျင်ရင်ဒီအရာလူရဲ့ဝိနည်းပဲ
ဒီလိုတရားစီမံကိုမဆောင်ကျင်နိုင်ဘူးရှင်အဲ့ဒီပုဂ္ဂိုလ်ကဝိညာဉ်နဲ့မညီတဲ့လူပေါ့ဒီမှာပြည့်တဲ့ဘောတရားတို့ဝိညာဉ်နဲ့မညီတဲ့ယဟန်တော်တွေဆိုလို့ရှိရင်လူတွေကအပြစ်ပြောရတာမရှိဘူးလားရှိတယ်အဲ့လိုပဲလူသားတွေဟာဒီလိုတရားစီမံကိုပြုမယ်ဆိုရင်လည်းဒီလူသားဟာလည်းဝိညာဉ်နဲ့အညီမနေတဲ့လူသားလို့ဆိုနိုင်ဘူးလားဆိုနိုင်တယ်အဲ့တော့ဒီလိုတရားစီမံဆိုတာတော့ပြည့်တဲ့ဘောတရားတို့ဟာအောင်းထဲမှာအရှင်နဲ့ရှိပြီးသားဖြစ်တယ်လို့ထင်ပါတော့တတခုံဘုကာမိတုသုံးခုကာယကဟုတ်လားနောက်တဲ့ဘုံမေကာပကိစ္စဖောက်ပြန်နေမှိုင်းနေဆိုရင်ဒါကာယကမှုနဲ့သူ့ရဲ့ဝိနည်းကိုဖောက်ဖြစ်တယ်လို့ဆိုရမှာပေါ့ဟုတ်လားအေးနောက်ပြီးတော့ချင်းတို့ဝိဇိကာကဘယ်မှာလဲ၄ပါးဝိဇိကာ၄ပါးကဘာတွေလို့ဘုရားဝါဒကိုပြောမယ်ဂုံကားကိုပြောမယ်ချက်ထတဲ့စကားကိုပြောမယ်တိတ်ချင်းတဲ့စကားကိုပြောမယ်ဆိုလို့ရှိရင်ဒါဝစီဒုတိုက်ကိုပြည့်ကျင့်တဲ့အတွက်ကြောင့်သူ့ရဲ့ဝိညာဉ်ကိုဖောက်ဖြစ်တဲ့လူသားပေါ့နော်အေးနောက်ပြီးတော့မနောဒုတိုက်ပုံမှားပါပါလို့ညာအဘိဓါပြပါဏာအိဆာဒိဋ္ဌိဟုတ်ရလားအေးအဘိဓါဆိုတာကသူတော်ပစ္စည်းကုပစ္စည်းဖြစ်ခြင်းနော်သူတော်ပစ္စည်းကုပစ္စည်းဖြစ်ခြင်းမတရားလုပ်ခြင်းနဲ့တော့ပါဟုတ်လားပြပါဏာဆိုတာကသူများကိုဆင်းရဲစေလိုတာပစ္စည်းစေလိုတာသူများရဲ့ဘဝမှာကောင်းတဲ့စိတ်ကြီးပြင်းထန်တဲ့စိတ်ကြီးသစ္စာပုစိယမာရီနဲ့သူများရဲ့ပုံမှာဒေါသပြတ်ထွက်ပြီးတော့မကောင်းစိတ်မွေးနေတယ်လို့အဲ့ဒါခေါ်တော့ဖြာပါရာဟုတ်ရလားအေးမိစ္ဆာဒိဋ္ဌိဆိုတာကတော့အယူဆတွေပါလိုက်တာလူလူတန်းလို့ယူရှိပါဘူးဒီလားဆောက်တည်လို့ယူရှိပါဘူးဟုတ်လားကောင်းတာလို့လည်းကောင်းတာဖြစ်ချင်မှဖြစ်မှာပါကောင်းတာလို့လည်းမကောင်းတာဖြစ်ချင်မှဖြစ်မှာပါအဆက်ရှိတဲ့ရှင်ကံကံရဲ့အကျိုးကျေးဇူးတွေကိုပယ်ရှားပြီးတော့ဟုတ်လားအယူဆတွေမှောင်ရွေးနေတယ်ဆိုလို့ရှိရင်ဓမ္မတော်ကအာရှင်ဒီလေတရားတွေကိုလွန်ကျူးနေတာတနည်းအားဖြင့်သူ့ဝိနည်းကိုဖောက်ဖျက်နေတာပေါ့ဟုတ်ရဲ့လားဒါကြောင့်ပြည့်တဲ့ကောင်းတော်တို့ဝိနည်းဆိုတာဘာလဲဆိုလို့ရှိတယ်ကိုယ့်ကိုယ်ဒီမအောင်ရင်ကြည်အောင်အကျိုးရှိအောင်ဒီတဲ့ထိုင်တဲ့ပြောတဲ့ဆိုတဲ့တွေ့တဲ့ချန်တဲ့အောင်ဒီရဲ့ပေါင်းချင်းတို့ဟိုတန်ဆုံးမနဲ့အကြီးကချွတ်ပြီးတော့နားလည်တဲ့ကိုတို့လေပေါ့လူတွေပြည့်လူမနေထိုင်နေကြတယ်အဲ့ဒါရှင်းတမ်းနေရတယ်ဆိုတာဒီကံသုံးပါးအမှုရာတွေကိုပြုလို့ရင်းနဲ့ရှင်းတမ်းနေကြတာပါအဲ့လို့ရှင်းလို့ဒီပဲသုံးဖို့ပြောချင်ပြောနေတယ်သုံးဖို့အနည်းဆုံးတော့တူရင်းနေတယ်ဆိုတာတော့မရှိဘူးလားရှိရနော်အဲ့တော့ခန္ဓာကကိုယ်နဲ့လို့ရှင်းလို့နေတယ်သုံးဖို့ဝစီကခုနဲ့ပြောချင်ပြောနေတယ်သုံးဖို့အနည်းဆုံးတော့မနောကခုနဲ့တွေးချင်နေတာမရှိဘူးလားအဲ့ဒီခန္ဓာကဝစီကခုမနောကခုတွေကအဖြစ်ကင်းဖို့လိုတယ်တန့်ရှင်းဖို့လိုတယ်စင်ကြယ်ဖို့လိုတယ်စီကံရှိဖို့လိုတယ်ပေါ့အဲ့ဒီကံသုံးပါးကိုအပြည့်အင်းအောင်တန့်ရှင်းအောင်စင်ကြယ်အောင်နေခြင်းဒီလည်းကဒုသာတရားပါသူ့ရဲ့ဝိနည်းကိုလိုက်လာနေတာချက်သုံးနေတာလို့ဆိုနိုင်ပါလားဆိုရင်ဒါကတော့အစ်အမြင်ဆုံးသူ့ရဲ့စီကံကိုပြောတာပါတကယ်တော့ဒုသာတွေနေတဲ့အခါမှာစင်ကြယ်ဖို့အတွက်စီကံနေဆိုတာမရှိဘူးလားရှိတယ်ဘယ်လောက်ပေါ်မှာဘယ်လိုစီကံရှိရလဲနော်ဆိုကြပါစို့တန်ပြီးဒီဆိုလို့ရှိရင်ဥပဒေတွေပြတ်ထတာတာမရှိဘူးလားအေးအဲ့ဒီဥပဒေတွေကတကယ်တော့ဒီဝိနည်းကစီကံတယ်ဟုတ်တယ်ဟုတ်လားအဲ့ဒီဥပဒေကိုလိုက်တာလို့ဆိုရင်ဥပဒေရဲ့အပြစ်ပေးခြင်းကိုလည်းခံရမယ်ပေါ့ဥပဒေကိုလိုက်တာပဲဥပဒေပေါင်းပြီးမှနေမယ်ဆိုလို့ရှိရင်တော့အလောမစိတ်ချမ်းသာမှုရှိရမယ်ပေါ့ဒါကြောင့်ပြည့်တဲ့ဘောတော်ဘောတို့ဝိသီစီကဥပဒေတရားတွေကိုနားလည်ထားခြင်းဒီမင်္ဂလာတရားဒီရဲ့ပေါင်းရင်တော့ဥဒိဋ္ဌိတော့ဝိညာဉ်သာဥဒိဋ္ဌိတော့ဝိနည်းကိုသင်ခြင်းဒီမင်္ဂလာဆိုတဲ့နေရာမှာတေယုန်တေမီတိယုန်တိထားယုန်နဲ့တော့မင်္ဂလာကပြည့်စုံမှာမဟုတ်ဟုတ်လားအဲ့ဒီနားလည်ထားတဲ့တိထားတဲ့ဒီစီကံဒီဝိနည်းကိုလည်းပဲနိုင်တာကိုကျင့်လို့မလိုလားဟုတ်ဓမ္မတန်တဲ့မင်္ဂလာကပြည့်စုံမှာပေါ့ဟုတ်ရလားအဲ့တော့ဘယ်လိုဒီနေရာမှာဟိုတင်ကြပေးတယ်သူများကကိုယ့်ကိုကောင်းအောင်ပြင်ပေးတယ်ဆိုလို့ရှိရင်ကိုယ်ကလည်းပဲလက်ခံနိုင်ဖို့လိုတာပေါ့ဟုတ်ရလားဒီလက်ခံနိုင်ဖို့လိုတယ်သူများကကိုယ့်ကိုရှုံးမလာတယ်ဟုတ်ဒီဝိညာဉ်ရဲ့ပတ်သက်ပြီးတော့ဆုံးမနာလေးဆိုရင်ကိုယ့်ဟာကိုနားလေလို့လုပ်တယ်လက်ခံနိုင်ဖို့လုပ်တယ်။ဟာလက်ခံနိုင်ဘူးဆိုလို့ရှိရင်ဒါလည်းပဲမကောင်းဘူးပေါ့ဟုတ်လား။အဲ့တော့တိတဲ့လူမြင်တဲ့လူတက်ကြတဲ့လူတွေကပြောလာတဲ့ဆိုးလာတဲ့အခါမျိုးမှာကိုယ်ကလက်ခံနိုင်ဖို့လိုတာပေါ့နော်။ဒီလိုဒီနေရာမှာဟိုတက်ကြတဲ့လူကပြောလာတဲ့အခါမှာလက်ခံချက်တော့အကျိုးရှိပါမလဲ။ဘာသာတော်လေးတို့ရှိတယ်။အဲ့တော့စတော်ပြန်ကြီးကဒီနေရာမှာစတော်ပြန်ကြီးကိုပြောလာတာဒီကံစောပြန်ကြီးကိုရည်ရွယ်ပြီးတော့ပြောနေတာเนาะအေးဦးဇင်းတို့စောကြီးရေးတဲ့အပြည့်ကြီးအိတရာတစ်ဆိုတဲ့စာအုပ်ကြီးကတကယ့်ကိုနိုင်ငံရောစာအုပ်ကြီးမှာပညာရှိတွေပညာရှင်တွေတခြားခံရတဲ့စာအုပ်ကြီးအပြည့်ရောက်တဲ့တော်တော်ဖတ်ချင်စိတ်ကလေးနဲ့ပေါက်ပြီးပါလားဆိုပြီးတော့ဒီစကားကိုဦးဇင်းကပြောချင်တာဟုတ်လားအဲ့ဒီမှာမင်္ဂလာတရားတော်ကိုအခြေတော်စောပြန်ကြီးဖွင့်ဆိုတာရှိတယ်
အဲ့ဒါဝိညာဉ်တို့ဝိညာဉ်ဥစ္စာသုတေခီရောဆိုတဲ့နေရာနဲ့ပတ်သက်ပြီးတော့ဆိုကြီးကခန္ဓာရစ္စကိုထုတ်ပြန်တာလေအဲ့ဒီပါ။အဲ့ခန္ဓာရစ္စကဝိညာဉ်တို့ဒီကုသောဘောတော်ဘာဝိညာဉ်ရဲ့တရားတော်လေးကတတိယခုမှာဟိုခန္ဓာရတိုင်းကြီးမှာရှင်ပြန်ကြီးဖြစ်တယ်။အဲ့ဒါတတိယရောလာပြညာကြီးမှာသိရင်သားနေတဲ့သားကိုကြည်ရင်းနဲ့ယုတိရဲ့လက်မှတ်ကိုဖတ်တယ်လာချက်တယ်အဲ့တော့ကြည့်ပြီးတော့မြင်ပြီးတော့ဘုရားတော်ဟာအတွေ့အကြုံအမျိုးမျိုးနဲ့ဆန်ဆန်တွေးကြည့်ပြီးတော့ငါကူများကိုဆုံးမနေလို့အကျိုးရှိပါဘူး။ငါကူမှာထိရောက်အောင်ဆုံးမပဲရှိပြီးတော့ဒီတိုင်းကြီးရှိတဲ့စီးစိတ်ပိုင်ဆိုင်ရတဲ့ပတ်သက်တဲ့အကုန်ဆွတ်ပြီးတော့ဒီပေါ်တိုင်းထွက်ပြီးတော့ရေတိဝတ်တော်တယ်လို့ဆိုတယ်။အဲ့ဒီမှာကန္တာရရေတိရဲ့လို့နောက်ဦးရှင်တို့ထင်ရှားတယ်ပေါ့။အဲ့ဒီကိုဘုရားတော်ကရေတိဝတ်တော်တယ်ဆိုတာကိုကျန်တာတော့ဖြစ်တဲ့ဝိရိယကဘယင်မှကြားတယ်ကျမ်းလည်းခါကျတော့ကျမ်းလာတယ်လေသူစီထဲမှာကြီးညိုပြီးတော့ဩမတ်တကြီးကျယ်တဲ့စိတ်ရင်ရှိတဲ့ပုဂ္ဂိုလ်ကတော့တွတ်ထွက်ပြီးတော့ရည်တည်ပြုတယ်ဆိုရင်မာလည်းပဲရည်တည်ဝတ်မယ်ဆိုတော့သူကလည်းပဲတော်တော်အောင်စရာပေါ့လေဘုရားတော်ရည်တည်ဝတ်တွေကျမ်းလာတယ်သူကဘာမှသိတာမြင်တာကြားမှုလားမဟုတ်ပဲဘုရားတော်ကသိတာမဟုတ်ဘူးနော်သူကအဲ့ဒါသူကလည်းလက်ပြီးတော့ရည်တည်ဝတ်တယ်အဲ့ဒါချင်းချင်းမှမှမယ်ဒီမော်တာတော်ထဲမှာအဲ့ဒီရည်တည်နေပါတော့ပြီးတော့တွေ့နေရတိုက်တိုက်ဆိုင်တိုက်တွေ့တဲ့အခါကျတော့ဆန္ဒတော်ကဒါဘုရားတော်ကန္တရာရည်တည်ကိုမသိပါဘူး။နောက်တော့လက်ချက်တော်လက်ချက်နဲ့ညပညမှာရှင်အောင်မပြည့်တယ်ကိုပြောရရင်လည်းသူကြည်ယူရတဲ့သူလေးစားရတဲ့ကန္တရာရည်တည်ကိုမှသိတယ်။အဲ့ဒီလိုသိတော့မှဆရာတဲ့ပုံစံမျိုးနဲ့နေရတယ်ကိုပြောရပါ။အဲ့လိုနေရရင်လည်းတနေ့တော့ဟောရွာတွေရောက်ရင်ဆုံးခံပြန်လာပြီးတော့စုံပုံပေးရတယ်။အဲ့လိုစုံပုံပေးတော့အလိုလိုစုံပုံပေးရောဆန္ဒတော်ဖြစ်တဲ့ဝိညာဉ်ရည်တည်ကနေရာကြောင်းအောင်ပုံမှာထုတ်လာတဲ့မတိရုပ်လေးနဲ့ထုတ်လာတဲ့စာလုပ်ကလေးကိုနှမ်းယူပြီးတော့အတူတူဆွမ်းစားတာဒီချက်အဲ့တော့ဘုရားတော်ကမေးတယ်ဟာဒီနေ့တို့ဆွမ်းမှန်သွားတာစားမရခဲ့ပါဘူးပေါ့ဒေသတွေကရတယ်အဲ့တော့ဘုရားရဲ့ဆန္ဒတော်လောကမှာပြောလို့ဆိုတော့အရှင်မရေတော့ကရခဲ့တာဒေသတာအဲ့တော့နောက်နေ့လို့ရှိရင်300အောင်ဆိုပြီးတော့ဖက်ကလေးနဲ့ထုတ်ပြီးတော့ကျောင်းအောင်ကိုထိုးရအဲ့လိုပြောလိုက်တာကဘုရားတော်ကအရှင်နဲ့တိုင်းပြည်ကြီးအခုလုံးကိုတောင်ဆွန့်ပြီးရည်တိဝိလံပြီးလာမှာဒီစားကလေးကိုတန်ရောစင်ပြပြီးရည်ဖို့ညတာတိတ်ထားတာအရှင်တို့ရည်တိရောအတွက်မတတ်တော်ဘူးလေခေတ္တရေပြောလို့မဟုတ်လားတိုင်းပြည်အခုလုံးကိုတောင်ဆွန့်ပြီးရည်တိဝိလံကပြီးလာမှာဒီစားကလေးကိုတိတ်ထားတာမတတ်တော်ဘူးလေအဲ့လိုပြောတဲ့အခါကျတော့ခေတ္တရေစကားဖြောင်းရင်ကြားရခက်တယ်မှန်လားပြောရင်နာလိုခံခဲ့ရှိတယ်ဟုတ်လားအဲ့ဒီကဆင်နာတော်ကလည်းနေနေစိတ်တူသွားတော့လက်သူကတိတ်တိတ်ကြီးပြောတာဆိုတော့အဲ့တော့ဘာပြောလို့ဆိုတော့အရှင်နဲ့အရှင်ကလည်းသူများကိုဆုံးမရတာညီးမွေးတယ်ကိုယ့်ကိုယ်ကိုဆုံးမမယ်ဆိုပြီးတော့လည်းဝင်လာပြီးလာမှာအခုသူများကိုဆုံးမနေတာတော့ကောင်းတာလားလေဘုရားပြန်ပြောတာနော်အေးအဲ့လိုပြောတဲ့အခါကျတော့ဘုရားတော်ကနေနေတော့မမျက်စာမမျက်လုံးတော့နေနေပြီးသွားပါတော့ဟာအခုပြန်ပြောတယ်ပေါ့အဲ့ဒါနဲ့ပါပြန်ပြောလို့ဆိုတော့တဲ့တော့အကျိုးရှိတာရှိချင်တော့နီလန်းချတဲ့ဒီစကားသဘောမှချတဲ့ဒီစကားကိုပြောတာတဲ့အဲ့တော့သဘောမှချတဲ့စကားကိုပြောတဲ့ငါကအပြစ်မရှိပါဘူးတဲ့အဲ့လိုဘုရားတော်ကပြန်ပြောတဲ့အခါကျတော့ရှင်နာနာတော်ကယုတိရဲ့လက်ခံတယ်ပါပြန်ပြောလို့ဆိုတော့အရှင်တဲ့သဘောမှချတဲ့စကားတရားစကားတွေဖြစ်တော်လည်းပဲသူများနာမချမ်းသာတယ်သူများကိုထိခိုက်စေတယ်သူများစိတ်ဆင်းရဲတယ်စကားပြောတာအဲ့ဒါအပြစ်ရှိရပေါ်တာတဲ့ဘာလို့ကံရည်နေတာလို့ဟုတ်လားအဲ့လိုပြောတဲ့အခါကျတော့ဘုရားတော်ကဟာခက်ပြီနောက်သူစီထဲမှာအဲ့ဒီမှာဘုရားတော်ကဘာပြောလို့လဲဆိုတော့အရှင်နဲ့ငါပြောတယ်အခုငါကတရားစကားကိုပြောတာတင့်အတွက်အကျိုးရှိမဲ့စကားကိုပြောတာတော်တင်ကမခံနိုင်လို့ဒေါသတွေဖြစ်လို့တော့ဖွဲပြာလို့လွင့်ညံလွင့်တော်ပါစေလို့ဟောပြောပါမှာဟုတ်လားတရားတဲ့စကားကိုတော့ပြောရမှာပဲတဲ့ဘာမှကြတဲ့စကားအကျိုးချုံးရှိတဲ့စကားကိုတော့ပြောရမှာပဲလောကကြီးမှာဟိုဒီတရားတဲ့စကားနိမ့်တတ်ကြတဲ့စကားသဘောမကျတဲ့စကားတွေကိုမကြားရမနာရလို့ဒါလေမိုက်မဲကြတဲ့ပုဂ္ဂိုလ်တွေကဟိုဘာနဲ့အားရတူလဲဆိုတော့တော်တယ်မှာမျက်စိနဲ့ဖက်အစုံပြည့်နေတဲ့ကျွဲကန်းကြီးလို့မမြင်မဆန်းတဲ့ရှောက်ပြီးတော့တွားပြီးတော့အချိုးမိတာတာလေနော်တရားတဲ့စကားကိုမကြားရလို့နားမထောင်ရလို့လူတွေဟာတော်တယ်ကကျွဲကန်းကြီးကိုတွားပြီးတော့ရတော့ရောက်ပြီးတော့ရောက်တွူးပြီးတော့ရတွူးပြီးတော့ဘာနာမှာဘာရှက်နိုင်မင်းနဲ့အကျိုးမရတာလေ။ဒါကြောင့်တရားတဲ့ဇာတ်ကိုတော့သင်ခံနိုင်ပြီးဖြစ်စေမခံနိုင်ပြီးဖြစ်စေသင်ကြိုက်ပြီးဖြစ်စေမကြိုက်ပြီးဖြစ်စေဒါကတော့ပြောရမှာလေ
အဲ့ဒီကြတော့မှာတစ္ဆက်ပြိတ်သွားတယ်။ဟောအဲ့ဒီကြတော့မှာဟောငါသွားသွားတယ်လို့ရှင်နာနာအလောက်မသိပါဘူး။ဟုတ်လား။ပြီးတော့မှာဘုရားတော်ဆုံးမတယ်လို့သူလည်းခတ်တယ်။အစကတော့စိတ်ကလေးနဲ့တူသွားတာပေါ့လေသူ့ကိုတဲ့လေးကြီးပြောလိုက်တာဆိုတော့ဟုတ်လား။အဲ့ဒါနဲ့သူဘုရားတော်ဆုံးမတယ်လို့လိုက်လာပြီးတော့နောက်တော့ဇံပင်ရဲ့တမာဘက်နဲ့ပြည်စုံတဲ့တတိတူတော်စင်တမာဖြစ်ပါတယ်။အဲ့တော့ဘေးတော်ဆုံးမတယ်လို့အရင်ပြောနေတာပါ။ပြီးတဲ့လူနဲ့ကျွတ်တဲ့လူဟုတ်တော့ကမဘလို့နေရမယ်ဘလို့ထိုင်ရမယ်လူဆွေနဲ့လူလိုပြည်ပြင်းပြင်းရမ်းဆွေနဲ့ရမ်းလိုပြည်ပြင်းပြင်းနေရမယ်ထိုင်ရမယ်လို့ပြောလာတဲ့အခါဆုံးမလာတဲ့အခါပါဘာလို့နိုင်လို့လို့လိုက်နာတဲ့ဖို့လိုတယ်ဆိုတာကိုပြောနေတာဟုတ်ရဲ့လားဒါကြောင့်လည်းလို့စီးနဲ့ကန်းနဲ့နေတဲ့ထိုင်တဲ့ဖို့အရေးကြီးတယ်ပေါ့ဟုတ်လားတကယ်ပေါင်းစီလို့စီးကန်းရဲ့အကြောင်းကိုပြောရမယ်ဆိုရင်ကိုယ်နိုင်ပေါ်ရမရှိပါဘူးဟုတ်ရဲ့လားဒီလောကကြီးမှာဒီစီးကန်းတွေမရှိကြဘူးနော်အရာရာမှာအရှင်မကြီးဖြစ်ကြရတာပေါ့ဘယ်သူတယောက်စီကံရှိလို့ဆိုရင်ပတ်သက်နေကြတဲ့ပတ်ဝန်းကျင်လူသားတွေလည်းပဲအနည်းနဲ့အများအထိုက်တယောက်တော့အရှင်မကြီးဖြစ်ကြရတာပဲပေါ့လားဟုတ်တယ်နော်ဒါကြောင့်တယောက်ကတယောက်တယောက်ကတယောက်စီကံကြီးဖောင်းရင်းဖောင်းရင်းတို့လူလောကအတိုင်းဝိုင်းကြီးတစ်ခုလုံးဘယ်တော်တော်ကိုအရှင်မကြီးဒုက္ခရောက်ကြရတဲ့အနေခံမှာတော့မရှိဘူးလားရှိရတယ်ပေါ့ဒါကြောင့်စီကံရှိခြင်းလူဝီကြီးကိုတင်ပြီးတော့ဒီဝီကြီးနဲ့အညီနေခြင်းဟုတ်လားဒီလိုနေခြင်းဒီတပါတဲ့အမင်္ဂလာတရားဟုတ်ရဲ့လားအဲ့တော့ဘယ်တော့ရှိသွားပြီတော့တောင်းပါရှိသွားပြီနောက်ဒီလိုဒီနည်းပြောမယ်ဒီလိုမြောက်အမင်္ဂလာအဲ့ဒါကဘာလို့ဆိုတော့ဒုဗ္ဗာတိတာသာယာဝါစာမဒုဗ္ဗာတိတာကောင်းစွာပြောဆိုရတော့ယာဝါစာအကျင့်စကားနော်စကားကောင်းကောင်းပြောမယ်ဆိုရင်အဲ့ဒါဘာလို့မင်္ဂလာရှိတယ်စကားပြောလိုက်တဲ့စကားကောင်းဖို့လိုတယ်ဒါဒီနေရာမှာစကားတခုကောင်းနေမကောင်းဘူးဆိုတာကိုဘယ်လိုပြန်အနေနဲ့တိုက်တာမှာလဲဘယ်လိုစံနှုန်းအနေနဲ့သတ်မှတ်မှာလဲဆိုတာလုံးမလားလုံးလားတော့စကားတခုကောင်းနေမကောင်းဘူးဆိုတာဘယ်လိုသတ်မှတ်ချက်ပါလို့အဲ့တော့ဦးကြီးတို့အလွယ်ကူဆုံးအရှင်းလင်းဆုံးပြောရရင်တော့ကိုပြောလိုက်တဲ့စကားတခုကအောင်းရတဲ့စကားဖြစ်ပြီးတော့မင်္ဂလာရှိသွားခြင်းလေဆိုရင်တော့ဝစီသူစိတ်ကြည်ရလေးပါကိုရှောင်ပြီးတော့ပြောနိုင်ရင်အဲ့ဒါမင်္ဂလာရှိတဲ့စကားဖြစ်ပါတယ်ဝဇီဒုစိတ်ရပြန်မှာနေပါသောတော်ကဝိနည်းဥစ္စာသူတိတိတော်တယ်မှာနည်းနည်းပြောလိုက်တယ်နော်အေးအဲ့တော့ဇာတ်ကုံပြောတယ်ဆိုလို့ရှိရင်ပြည့်တဲ့ပေါင်းတော်ပေါင်းလို့ဒီဒုစိတ်ရားတွေမပါဖို့လုပ်တယ်နော်နံပါတ်1ကုသဝါဒနော်လိညာတဲ့ဇာတ်မကောင်းတဲ့ဇာတ်မဖြစ်စေရကိုယ့်ရဲ့နှုတ်ကထွက်တဲ့ဇာတ်အမှန်တော်ဇာတ်ပဲဖြစ်ရတနည်းအားဖြင့်သစ္စာဇာတ်ပဲဖြစ်ရတယ်ဟုတ်လားမှားတဲ့စကားဖြစ်ရတယ်နော်အေးမှားတဲ့စကားလင်းရတဲ့စကားမဖြစ်စေရဟုတ်အဲဒါကိုကျွန်တော်ဥဒါဝါဒကိုရှောက်တာနောက်ဦးကြီးကကိုပြောလိုက်တဲ့စကားကိုယ့်ရဲ့တုတ်ကထွက်လာတဲ့စကားဟာအတို့များကိုချစ်ခင်မှုတွေကိုပြက်ပြန်းသွားစေတဲ့စီးလုံးမှုတွေကိုပြုံးကဲသွားစေတဲ့အလုံးမသူတစ်ပါးကိုအကျိုးရုပ်သွားစေတဲ့ဂုဏ်စကားမျိုးမဖြစ်စေရပြည်သူနာဝါစာမဖြစ်စေရဟုတ်ရဲ့လားအလုံးကောင်းတဲ့စကားမျိုးပဲဖြစ်ရသူများရဲ့ရှိတဲ့အမြဲတမ်းရိုးရင်းတွေကိုတွတ်တက်သွားစီတဲ့စီလုံးမှုကိုจิตတွေခိုင်မာသွားစီတဲ့စကားမျိုးပဲဖြစ်ရတယ်ပေါ့ဟုတ်ရဲ့လားအေးကိုရဲ့စကားတော်ကြောင့်သူများရဲ့ရှိတဲ့မှုတွေပြည့်စည်ပြီးတော့သူတို့ကဒေါသတွေနဲ့အကုသိုလ်တွေများပြီးတော့အလုံးမအကျိုးပဲသွားစီတဲ့စကားမျိုးမပြောစီရမထွက်စီရဘူးကိုရဲ့ဘက်ကကိုစကားကြောင့်သူများအလိုဖြစ်သွားတယ်ဆိုရင်ကို့မှာအများကြီးအကြည့်ကြီးတကယ်တမ်းကတော့ဟုတ်ရဲ့လားဒါကြောင့်ကိုရဲ့စကားဒီအမြဲချက်ပြည်သူနာဝါစာမဖြစ်စီရနောက်ဆုံးအချက်ကိုပြောလိုက်တဲ့စကားကိုယ့်ရဲ့တုတ်ကထွက်သွားတဲ့စကားတွေပြုသဝါစာဖြစ်စေရမချမ်းရဘူးမမောက်မာရဘူးမခက်ချမ်းရဘူးတင်းစီးပြီးတော့မပြောရဘူးအချက်စီးလေးတည်းမမောဆလာကြီးမပြောရဘူးနော်အလုံးမညဉ့်ရတဲ့တိမ်မွေးတွေသူများနားထဲမှာဟိုအင်မီတန်ချိုတဲ့ပြယဝါစာမျိုးလားဖြစ်တဲ့ကြားရရတဲ့စိတ်ချမ်းသာသွားပြီးတော့နောက်နှလုံးစိတ်ကကြည်နူးပြီးတော့ရည်ရတဲ့အရာတွေကိုလည်းဖြစ်သွားစေတဲ့စကားမျိုးပြောနိုင်ရမယ်ပေါ့ကိုပြောလိုက်လို့တစ်ဖက်သားမှာအများကြီးရှိတယ်ဆိုပြီးတော့ငကြေမတတ်နဲ့အဲ့လိုမျိုးသူတော်ကအမှုသူဖြစ်သွားတဲ့ပဲစကားတမျိုးမထွက်စေရဘူးပေါ့ဘုရားဝါစာအဖြစ်စေရနောက်ဦးကြီးတို့လည်းပါလေးကပါတန်ဖပလာပါဟောတန်ဖပလာပါဆိုတာကတိမ်ရှင်းတဲ့စကားလောကီတို့လည်းအကျိုးရှိဘုရားတရားတို့လည်းအကျိုးရှိဘာမှအကျိုးမရှိပဲနဲ့အပြင်းပြင်းပြတ်တတ်တဲ့အကျိုးစီအမြင်ကိုမပြေပါဘူးဟုတ်လားဘာဖြစ်လို့လဲဆိုတော့လောကလူသားတော်များများကြိုးနေတဲ့စကားတွေကသူများမကောင်းအောင်ကြောက်တယ်ပြီးရမှာလို့
ိုးကောင်းကြောင်းပြောတယ်ဒါလေးပဲများတာပဲဟုတ်လားသူများမကောင်းကြောင်းနဲ့ကိုးကောင်းကြောင်းပြောများဟုတ်လားများတယ်နော်အဲ့လိုဆိုလို့ရှိရင်တကယ်တော့တစ်ဖက်တူတယ်ဘာမှအကျိုးရှိသွားတာမဟုတ်နော်ဒါကြောင့်မိသားပေါင်းတော်တို့ဘာမှအကျိုးမရှိတဲ့အရင်ကအဖတ်ပြန်စကားတွေပြောခြင်းဟာလည်းပဲတစ်ဖက်တူအချင်းကုန်စေတယ်အကြံဘုန်းရှိတဲ့အတွေ့အကြုံကိုဖြစ်စေတယ်ဘာမှအကျိုးမရှိဘူးကို့အတွက်လည်းအကျိုးမရှိတာမဟုတ်ဘူးနားထောင်ရတဲ့ပုဂ္ဂိုလ်တွေအတွက်လည်းအကျိုးရှိတယ်ကမရှိဘူးဒါကြောင့်အဲ့ဒီလိုစကားမျိုးကိုရှောင်ပြီးတော့အကျိုးရှိနိုင်တဲ့စကားမျိုးကိုလည်းရွေးချယ်ပြီးတော့ပြောဆိုမှာလို့လားတော့လေဒါကြောင့်မိသားပေါင်းတော်တော်တို့စကားပြောပြီးဆိုလို့ရှိရင်ပထမရှောင်တဲ့အဲ့ဒီအချက်လေးချက်ကိုသိထားပြီးတော့ရှောင်ပြီးတော့ပြောရတယ်နောက်ဥစ္စာဘယ်လိုကျူးစားပြီးတော့ပြောတဲ့နေ့တော့ဆိုလို့ရှိရင်ဟိုဥစ္စာတို့အခုတို့ပါဠိတော်ပစ္စကတိပတ်မှာဟောနာတာလေးကိုယူပြီးတော့ပြောရမယ်ဆိုရင်တော့မင်္ဂလာပြီးတော့အကျိုးရှိတဲ့စကားကိုအချိန်ကာလကိုကြည့်ပြီးတော့မေတ္တာတရားနဲ့နှုတ်ညံ့တဲ့ဝိစွာပြောဆိုရရတယ်သိလားစကားကိုပြောပြီးဆိုရင်မှန်ရမယ်ဟုတ်လားအဲ့ဒီအမှန်ကန်တဲ့စကားကလည်းမှန်ရမယ်ပြီးသလားဆိုတော့မပြီးဘူးအကျိုးရှိဖို့လိုတယ်အမှန်နဲ့အကျိုးရှိတာမဟုတ်ဘူးဒါကြောင့်ဦးဇင်းစာလေးကြောင့်ပတ်ဖို့လေတော်တော်ချဲ့တယ်အဲ့ဒီစာရောင်းလေးကိုဦးဇင်းကအကျိုးကြီးရတဲ့အောင်ဒီတော်တော်ကျေးဇူးတင်ပြန်ပေါ့တဲ့မှန်တိုင်းပြောဖို့မလိုပါဘူးတဲ့ဒါပေမဲ့ပြောတိုင်းမှန်ဖို့တော့လိုတယ်နော်ဘယ်သူများကြီးလဲတော့မသိဘူးဟုတ်လားအလုံးကျေးဇူးတင်တဲ့ဦးဇင်းကအဲ့ဒီစာကြောင်းလေးကိုဖတ်ရတာဟုတ်လားမှန်တိုင်းပြောဖို့မလိုပါဘူးဟုတ်တယ်ဗောမှန်တိုင်းပြောလို့မရဘူးဟုတ်လားဒါပေမဲ့ပြောတိုင်းတော့မှန်ဖို့လိုတယ်နောက်တစ်ယောက်ပြေးတော့ပေါ့ပြောပါလို့မှန်တိုင်းပြောလို့မရဘူးကျောင်းလေးကောင်းမှာလို့တော့ဒီမှန်တဲ့စကားဆိုပြီးသူတို့အကျိုးရှိမှပြောရတယ်အဲ့မှန်တယ်မှန်တယ်အကျိုးရှိရှိတယ်ဒါပေမဲ့ဒီအချိန်မှပြောတဲ့သလားမပြောတဲ့ဘူးလားဒါအချိန်ဟာဦးလေဟုတ်လားတချို့ကမှန်တယ်ပြီးတော့အကျိုးရှိတဲ့စကားနဲ့ဖြစ်တော်လည်းပဲအချိန်ကာလမရောက်သေးတဲ့အချိန်မှာကိုကပြောလိုက်တယ်ဆိုရင်တစ်ဖက်ကလည်းမခံနိုင်တော့အကျိုးမဲ့သွားတာတွေဘာမှရှိဘူးလားရှိတယ်ကိုပြောတဲ့စကားကအမှန်နဲ့မှန်တယ်တကယ်အကျိုးရှိနေတဲ့စကားနဲ့ဖြစ်တယ်သူတို့ကဘာစိတ်ကူနေသလားသူကဒီချိန်မှာစိတ်မောသားလားဟုတ်ရဲ့လားဟုတ်လားအဲ့လိုမျိုးအမျိုးမျိုးပုံပုံကိုချိန်ဖို့ကာလကိုချိန်ဖို့ဘယ်လိုလုပ်တာမဟုတ်ဘူး။ဒါကြောင့်မှန်တဲ့စကားကိုအကျိုးရှိတဲ့စကားကိုဘယ်အချိန်မှာကိုကြည့်ပြီးတော့ပြောတဲ့ပုံနဲ့ပြောသေးတယ်။အဲ့လိုပြောတဲ့အနေထားမှာလည်းပဲရည်တာစိတ်ကိုအချိန်ခံပြီးတော့ပြောလို့လည်းတွေ့တယ်။အကျိုးရှိနေတဲ့စိတ်ဒါအလွန်ကြီးကြီးတယ်ဟုတ်တယ်မှန်ပြ။ဟုတ်လားစိတ်ကလေးကလည်းအလွန်ကြီးကြီးတယ်။ဒီကအကျိုးရှိလို့တဲ့စိတ်နဲ့ပြောမှဒီစကားကတစ်ဖက်တူကိုအများကြီးတံပိုးထားသွားစေတာ။နားလေတော့တရားနဲ့တရားဘာကိုဆရာကြီးနေတာနဲ့အပေါ်ကနေပြီးတော့တမန်ကိုကြားနေလို့ပြောနေတယ်ဆိုရင်သိတယ်တပည့်တို့ကဟာတကယ်တော့ကောင်းစီနေလို့ပြောတာဆိုရင်တပည့်တို့ကသိတယ်ဟုတ်လားဒါကြောင့်မြေတံစိတ်ကလေးဒီစေတနာလေးပါလို့အရင်ကြည့်လို့လားအရင်ကြည့်ရဲစကားကောင်းကောင်းတွေ့ဖို့ဆိုတာလည်းကိစ္စပါဟုတ်လားအေးမှန်လေးမှန်တယ်အကျိုးလေးရှိတယ်ဟာအချိန်ကာလကလည်းမှန်တယ်ဟုတ်လားပြီးတော့ကမြေတံလေးနဲ့လည်းပြောတယ်အဲဒို့တော့ကိုကဒါကြီးကိုစောစောအောင်အောင်နဲ့ကျန်ကျန်တန်တန်ကြီးပြောလိုက်တယ်ဆိုရင်လည်းအရာမရောက်ဖြစ်ဖြစ်တော့မှစိုးရသေးတယ်။ဘယ်လိုပြောတဲ့စကားကလုံညံ့ဖို့ဖြူတာလို့ရတယ်လို့သေးတယ်။ဟုတ်လား။ဒါကြောင့်မိတဲ့ပေါင်းဆိုတော်မျိုးဟိုစကားပြောတဲ့ပို့ဆိုတာဦးဇင်းတို့ကိုအသက်ကြီးလာနေပြီးဟိုမလွယ်ပါလားဆိုတာသိရတယ်။အလွန်မှခက်ခဲနေနေတဲ့ပြညာရဲ့လို့ဦးဇင်းချင်း။ဒါကြောင့်ဒီလိုစကားကိုအကောင်းဆုံးပြောနိုင်တာတော့မြတ်စွာဘုရားတော်ကလည်းရှိမယ်လို့ချင်ပါတယ်။ဟုတ်လားဒါကြောင့်မြတ်စွာဘုရားဒီသူကတ္တဆိုတဲ့ခုံကြီးနဲ့နော်အေဝံကျော်သောသင်္ချာတော့သူကတ္တဆိုတာဘာလဲစကားကောင်းကိုပြောတဲ့နေရာမှာမြတ်စွာဘုရားကိုပြည့်တဲ့သူတရားမှမရှိဘူးဟုတ်ရဲ့လားပြောလိုက်တဲ့စကားတိုင်းဒီအကျိုးကိုပြည့်ရတာရှိပဲအကျိုးမပြည့်ဘူးဆိုတာမရှိဘူးဟုတ်လားဒါကြောင့်ပြည့်တာတော့ကျွန်တော်တို့ကိုပြောလိုက်တဲ့စကားကကောင်းတဲ့စကားတစ်ခုဖြစ်ဖို့မလိုဘူးလားပြောရဲကောင်းတဲ့စကားဖြစ်ဖို့ဆိုလို့ရှိရင်ဘုရားဝါဒရှောင်ရမယ်ပိဋကမောရဝါဒရှောင်ရမယ်ဘုရားဝါဒရှောင်ရမယ်သဗ္ဗဗုဒ္ဓတော်ရှောင်ရမယ်မှန်ကုန်ပြီးတော့အကျိုးရှိတဲ့စကားမျိုးကိုအချိန်ကာလကိုကြည့်ပြီးတော့မေတ္တာတရားနဲ့နှုတ်ညံ့တယ်လို့ဆိုတာပြောဆိုတဲ့ပုံနဲ့လိုပါလေဟုတ်ရဲ့လားဟာအဲ့လိုမပြောတဲ့ဘူးဆိုရင်တော့ကိုဟာမင်္ဂလာတရားနဲ့ဒီဝစီကလည်းပတ်သက်ပြီးတော့မင်္ဂလာတရားနဲ့ပြည့်စုံမှာမဟုတ်ဟုတ်လားဒါကြောင့်ပြောလိုက်တဲ့စကားတစ်ခုနဲ့ပတ်သက်ပြီးတော့မင်္ဂလာရှိဖို့အရေးကြီးဘူးလားအရေးကြီးတယ်။လက်ဝဲလိုဒီနေရာမှာစကားပြောလိုက်ပြောလိုက်ဘောမရဲ့စကားဟာမင်္ဂလာတရားတွေကိုတည်ဆောင်းတာလေစကားမျိုးဖြစ်ဖို့လိုရင်းဆိုတဲ့အတွေ့အကြုံပေါက်ဖို့လိုတာပေါ့ဟုတ်လား။အဲ့တော့လက်ဝဲလိုဒီနေရာမှာဆိုရည်ကတော့
ဒီစကားနဲ့ပတ်သက်ပြီးတော့သူအများကြီးပြောထားတယ်တတိယအပအဲ့ပါဦးဇင်းတို့လူငယ်တွေပါသားစေတာဟိုဇက်တော်လေးတွေကိုသူပြောထားတာရှိတယ်အဲ့ဒါကဘာလို့ဆိုတော့ဦးဇင်းတို့ဘုရားတော်ရဲ့မေတော်သူဇာတာဆိုတာရှိတယ်သူဇာတာဇက်တဲ့ဇက်တော်ကအဲ့ဒီမေတော်ကြီးကသူကနှုတ်ထွက်အလွန်ကျန်းတယ်ပြောလိုက်ရင်ခံလာတာဘူးမကျန်းတဲ့လူတိုင်းကပြန်မပြောရလို့လားမေးရတယ်ဒါကတော့ကြားလိုက်ရင်သူ့ကိုကြည့်သေးတာလို့တိတိကုန်ကုန်သွားပြီပေါ့ဟုတ်လားဒါကြောင့်သားဖြစ်တဲ့ဒီဘုရားတော်ကဒီမေတော်ကြီးကိုဒီမိခင်ကြီးကိုဒီလိုမပြောဘူးအဆိုးဘူးပြောချင်တယ်ဒါပေမဲ့အေးနဲ့သားဖြစ်နေတာဆိုလည်းပြောကုန်တာသိမသာဘူးပေါ့အဲ့လိုလည်းသူအခြေအနေတစ်ခုကိုသူစောင့်နေတယ်ဘယ်အခြေအနေပြောဝင်တာမလဲပေါ့အဲ့လိုစောင့်နေရင်တနည်းတော့မမူကြီးပါရကိုယ်တော်လေးအကုန်လုံးချန်ရံပြီးတော့မေတော်ကြီးအပါအဝင်အကုန်လုံးအတိုင်းနဲ့အဝိုင်းနဲ့စုစုရုံရုံဦးရင်တို့ဥယျာဉ်ကိုထွက်ကြတယ်လို့ဆိုတယ်ဟုတ်ရင်မအားရှိရတယ်ပေါ့အဲ့ဒီလိုဥယျာဉ်တွေကိုရောက်သွားတော့ဥယျာဉ်တို့ဟိုတစ်တေလူဖက်ကပေါ်တယ်လို့ဆိုတစ်တေလူရဲ့တဏ္ဍာပေးတယ်လို့သိရတယ်အလုံးမနားရဲမှာမခံတာဘူးပေါ့ကြားကြားချင်းစရာသိပြီတော့မကောင်းပါဘူးဘယ်တယောက်တည်းနဲ့ကြားရတဲ့နတ်တော်နတ်တို့ရဲ့အတန်တာဟုတ်လားအဲ့ဒါအဲ့ဒီတစ်တေလူကကြားတဲ့အခါကျတော့အေးရကပါလာတဲ့ပေးတာကနားပိတ်တယ်ဟဲ့ငါဆုံးမယုံတိပ်ပါတော့လားချက်ပါတော့လားပေါ့ကြံလို့သာပြောကြခဏနေတော့ဦးဇင်းတို့ပိုအောင်ရဲ့ဘုံမှာလက်တက်လက်ဆိုင်နဲ့တွန်တယ်လို့ဆိုပိုတာဒီကတော့သာသာရန်ရန်ဆိုတော့ကြားရတာငါချမ်းပါအဲ့လိုလူတွေကအေးအေးမနမေလာရှိတဲ့ခက်ချက်ပြီးတော့တော်မအောင်ညီပါအောင်ဆိုပြီးတော့ကြီးကျူးရတယ်အဲ့လိုမျက်နှာကောင်းရဲ့ပေါ်လာပဲပေါ်ပါလူတွေရဲ့တုတ်ပြန်မှုကိုဘုရားကမြင်ရတော့အာဒီချိန်မှာမဲ့ရဲ့မေတို့ကြီးကိုပြောရရင်တော့တော်တော်ကောင်းတယ်ပေါ့ဟုတ်လားအဲ့ဒါနဲ့ဘုရားကမေတို့ကြီးကိုဘလို့ကြီးမြင်ရမလားဟမ်ကျန်းတဲ့အတန်ဆိုရင်ဘယ်သူမှမကြားလို့နားမထောင်လို့ချူတာတဲ့အတန်ဆိုရင်လူတိုင်းကြားလို့နားထောင်လို့တယ်ဒါကြောင့်မုန်းကြီးတို့ခရမ်းတဲ့လေးတွေဟုတ်လားချစ်စီတို့ခရမ်းတဲ့လေးရှိဒါကြောင့်သူပြောတဲ့စကားကချူတာကိုသူများနားချမ်းတာကိုဘယ်လိုရှိကြည့်ရဲ့လို့အဲ့ဒီနဲ့တော့ဒီအတန်ကိုဥပမာပြပြီးတော့ဘုရားကမှဆုံးမတယ်လို့ဆိုတာလေးကိုစော်ကြီးကအဲ့ဒီသူ့ရဲ့ကျမ်းစာထဲမှာရေးထားတယ်ဒီလိုဒီနေရာမှာစကားနဲ့ပတ်သက်ပြီးပြောစရာဇတ်တော်ဒီအဖြစ်အပျက်တွေအများကြီးရှိပါတယ်။ဒါပေမဲ့ဦးဇင်းတို့အချိန်ကလည်းစိတ်တွေပြောဖို့အချိန်တွေမပေးဘူးပေါ့။ဒါလို့ဦးဇင်းကဟိုနည်းနည်းပဲမပြောချင်လို့ဆိုတော့ဦးဇင်းတို့ဟောထားတဲ့စကားလို့ဒီအစွမ်းဆိုတဲ့တရားကိုလည်းရှိတယ်။ဟုတ်လား။အဲ့ဒီမှာဦးဇင်းတို့စကားနဲ့ပတ်သက်ပြီးကြည်ကြည်ပြန့်ပြန့်ဒါဦးဇင်းတို့တက်နိုင်တော့ဒီပြောထားတာရှိတယ်။နော်။စကားဆိုတာကမကြောလို့မဖြစ်ဘူးအများအားပြောနေရတာဟုတ်လားပြီးတော့ဒီစကားနဲ့ပတ်သက်ပြီးတော့နောက်ထပ်စဉ်းစားတဲ့အကြောင်းရှိတာကစကားဆိုတာနားမထောင်လို့လည်းမရဘူးဟုတ်လားကြားနေရတာကိုနားနဲ့ကိုဒီစကားတွေကနားဆိုတာပိတ်ထားလို့ရတာမဟုတ်ဘူးမျက်စိကမှမမြင်လို့ရှင်ပိတ်ထားလို့ရတယ်မျက်နှာပိတ်ထားလို့ရတယ်ဒီနားကတော်တော်ခက်ဟုတ်လားဒါကြောင့်မကြောလို့လည်းမဖြစ်ဘူးနားမထောင်လို့လည်းမဖြစ်ဒါကြောင့်ဒီစကားဒီဘဝမှာအလွန်မှအရာကြီးလို့ဦးဇင်းထင်တယ်ဒါကြောင့်ဇာတ်ရည်ပတ်သက်ပြီးတော့ဦးဇင်းရဲ့ကောင်းတဲ့မှာပြောစရာလည်းအများကြီးရှိသေးတယ်။ဒါကြောင့်ဒီဇာတ်ရည်ရဲ့ဆွမ်းကိုနောက်ထပ်ဒုတိယပိုင်းတစ်ပိုင်းအနေနဲ့ထပ်ပြီးတော့ဟောရမလားလို့တောင်းချေကူးထည့်ရတာရှိတယ်။ဟုတ်လား။ဒါကြောင့်ဒီဇာတ်ပေါ်တဲ့တော်တို့ပြောဆိုတဲ့အပိုင်းနားထောင်တဲ့အပိုင်းမှာဇာတ်ရည်ပတ်သက်ပြီးတော့အများကြီးသိမြင်နိုင်တာကိုအရေးကြီးတယ်ဆိုတာလေးကိုဒါဖြည့်ဆွက်ပြီးတော့ပြောရပါတယ်။ဟုတ်လား။ခုဒီမှာတော့ဦးဇင်းတို့အချိန်ကလည်းဒီလောက်ပဲရတာဆိုတော့နော်စကားကိုကောင်းကောင်းပြောနိုင်မှလည်းအဲ့ဒါပါလေမင်္ဂလာရှိတယ်နော်ဒါကြောင့်စကားကောင်းကိုပြောဆိုတဲ့ချင်းဒီမင်္ဂလာနော်ဒီမှာစကားနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုရင်ဆုံးမှာဘို့နော်အဲ့တော့ဒီအကုန်လုံးအနည်းချုပ်ပြီးတော့ပြောရမယ်ဆိုတော့နော်ပုဒ္ဒဝါဒကိုဆောင်ရမယ်ပိဒုနာဝါစာကိုဆောင်ရမယ်ဒုဒဝါစာကိုဆောင်ရမယ်တပ္ပလာဘကိုဆောင်ရမယ်နောက်ပြီးတော့မှန်ကန်သောစကားအကျိုးရှိသောစကားကိုအချိန်ကာလကြည့်ပြီးတော့မေတ္တာတရားနဲ့လူညံ့တယ်လို့ဆိုတာပြောဆိုကြရတယ်။ဒါဆိုလို့ရှိရင်စကားပြောဆိုခြင်းနဲ့ပတ်သက်ပြီးတော့တော်တော်လည်းတန်ကြီးပြီဆိုပြီးလူတော်ပြီလို့ဆိုနိုင်ပါတယ်ဟုတ်ရဲ့လား။အဲ့ဒါဆိုရင်လည်းကိုယ့်ရဲ့ထုတ်ကထွက်တော့ဆွတ်ထွက်သောစကားလေးစကားလေးဒီဒါမင်္ဂလာရှိတဲ့စကားလို့ဆိုနိုင်လို့လားဆိုနိုင်တယ်။ဒါကြောင့်မေတ္တာတော်ဆိုတော့ဒီကုန်းကျုပ်အနေနဲ့မပြောရင်တော့ဆိုတော့စကားတွေထဲမှာမင်္ဂလာအရှိဆုံးစကားကတော့သစ္စာလေးပါနဲ့ပတ်သက်တဲ့စကားကိုပြောခြင်းဒီမင်္ဂလာရှိအောင်ဖြစ်နေတယ်။ဘာကြောင့်လဲဆိုတော့ဦးဇင်းတို့သစ္စာတန်ရုံမှာမြတ်စွာဘုရားကစေတနာလို့တဲ့စကားကိုပြောပြီဆိုလို့ရှိရင်သစ္စာနဲ့
ပတ်သက်တဲ့တစ္ဆာနဲ့ဆက်ဆက်တဲ့စကားကိုပြောပါလို့မြတ်စွာဘုရားတိုက်တွန်းထားတာရှိတယ်။နော်။ဒီကိစ္စကလည်းပတ်သက်ပြီးတော့အမျိုးမျိုးပြောနေကြတာရှိတယ်။အဲဒီမှာတော့ဦးဇင်းတို့တိစ္ဆာနာကထာဆိုပြီးတော့နော်။ဘာမှအကျိုးမရှိတဲ့စကားတွေပဲလူသားတွေကပြောဆိုကြတယ်နားမောင်ရတာများတယ်ပေါ့။ဒါကြောင့်အဲ့ဒါတက်ပြီးတော့ဒီနေ့အကြောင်းအရာတွေကိုပြောလို့ဘာမှအကျိုးရှိနိုင်ဘူးပေါ့ဟုတ်လားတစ္ဆာတရားနဲ့ပတ်သက်ပြီးတော့ပြောတဲ့စကားကတော့အလွန်မှအကျိုးရှိနိုင်တယ်ပေါ့ဒီလိုရာကလာမှလည်းပဲဟိုတစ္ဆာတရားကတွေ့လို့ဟိုဘာမှအကျိုးရှိဘူးလို့ဆိုလိုတာတော့လည်းမဟုတ်ပါဘူးဇာတိမှာလုံးဝအကျိုးရှိနိုင်တဲ့စကားတွေရှိပါသေးဟုတ်လားပြောရင်းတော့ကုသဘောင်းတွေနဲ့ပတ်သက်ပြီးတော့ဆက်ဆက်ပြီးတော့ပြောမယ့်စကားတွေလည်းအများကြီးအကျိုးရှိဘူးလားရှိပါတယ်တို့တော့အကျိုးအရှိတကအရှိတော်ကိုရည်ရွယ်ပြီးတော့ဒီသစ္စာကိုပြောတာပါဟုတ်ရဲ့လားအဲဒါသစ္စာလေးပါးနဲ့ပတ်သက်ပြီးတော့ပြောနိုင်တယ်ဆိုနိုင်တယ်ဆိုရင်တော့ဒါအလုံးအကျိုးအထူးကိုပဲဒါမင်္ဂလာရှိမယ်လို့ဆိုရင်ပါလေဟုတ်ရဲ့လားဒါကြောင့်ကာလမှန်ရဲ့ဘဝမှန်ရင်စင်ရည်ပြေတရားမရတာဖြစ်တယ်ဆိုတဲ့ပထမသစ္စာနဲ့ပတ်သက်ပြီးတော့ဆက်ဆက်ပြီးတော့ကြည်ကြည်ဖြတ်ဖြတ်ပြောတဲ့ပုံတော်တယ်ဟုတ်လားသူများကဟိုတရားဟောနေတယ်လို့အထင်မရောက်အောင်လည်းပဲဒီမှာမှာပပနဲ့နဲ့တော့ပြောရဖို့တော့မှာပေါ့ဟုတ်လားဒါပထမသစ္စာဆိုတာဒီခန္ဓာကြီးဒီဒုက္ခသစ္စာဆိုတာနဲ့ပတ်သက်ပြီးတော့ကိုယ်ကိုယ်တိုင်ရဲ့ခြေရင်းပြည့်ပြည့်နားလေသဘောပေါက်ထားဖို့လိုသေးတာကိုဟုတ်လားအေးဒါကြောင့်ဘဝမှရင်ခန္ဓာမှရင်အကောင်းမဟုတ်ဘူးရှင်ရဲ့သဘောမျှတာဖြစ်တယ်လူမျက်အောင်တာနဲ့ကျိုးစားအထုတ်တဲ့ဆိုတာနဲ့ပတ်သက်ပြီးတော့လည်းပဲဒါပြောချက်ဖို့လိုတယ်ပေါ့နောက်ဦးဇင်းတို့ဒုတိယသစ္စာကဘာလို့ဆိုတော့စေရင်းမှန်ရတဲ့လောဘဆိုတဲ့ဒုက္ခရဲ့သစ္စာကြောင့်ဖြစ်ရတဲ့ဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့လည်းဒီလိုမှမှပေါ်ပေါက်နေတဲ့ခြေခြေပြင်းပြင်းပြောတဲ့ကိုပြောတယ်ဟုတ်လားလောဘကြီးရင်တော့စေရင်းမှပဲဆိုတာနဲ့ပတ်သက်ပြီးတော့ပြောဆိုတဲ့ကိုပြောတယ်ဒါအလုံးမအနှစ်အသာရှိတယ်တနည်းအားဖြင့်အနှစ်အသာအရှိဆုံးစကားတွေတော့ပြောလို့မရဘူးလားရတယ်ဒါကြောင့်ဘဝဆိုတာဒုက္ခပဲလို့ပြောတဲ့ကိုပြောတယ်ဘယ်လိုရင်းနေရတဲ့ဖြစ်ချင်တဲ့ဆိုတဲ့လောဘကတော့ဒုက္ခတွေကိုဖန်တီးတဲ့အရာဖြစ်တယ်ဆိုတာကိုပြောတဲ့ပုံပြောတယ်ဟုတ်လားနောက်ဒီလောဘဆိုတဲ့သဘောတရားချုပ်ငြိမ့်တာလေတကယ်ချမ်းသာတဲ့ချမ်းသာတော့ဒိမာကိုမျက်မှောက်ကြည့်ရမယ်ဆိုတဲ့အချက်ကိုလည်းပြောရဖို့မလိုဘူးလားပြောတယ်နောက်ဒီလိုလေးမျိုးတစ္ဆာကပါလို့မေတ္တာတစ္ဆာနောက်မင်းကြီးစေပါ့ကိုပါများမှာဘဝမှာကျုပ်ရဲ့နန္ဒအနိစ္စသဘောတရားဖြစ်တယ်မမြဲတဲ့သဘောတရားဖြစ်တယ်ဆိုတဲ့ဒီအမှန်တရားကိုသိမြင်လာတဲ့ကျန်တမာတိတိပေါင်းဆောင်တဲ့ဘယ်လိုရှိမှာကိုပေါင်းများဖတ်တာလဲတကယ်တော့ငြိမ်းရလိမ္မာချမ်းသာကိုမျက်ပေါက်ပြုရမယ်ဆိုတဲ့အချက်ပေါ့နောက်တည့်တယ်ပြောရရင်ဘယ်လိုရှိမှာအချက်ပြတရားလဲလို့ဘယ်အချက်မှာဘယ်အလို့မှာဒုက္ခကိုတည်းတည်းမချုပ်ငြိမ်းစေနိုင်ဘူးဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့လည်းပြောရဖို့မလိုဘူးလားဟုတ်တယ်နော်ဒါဥရှင်တို့ဘက်ကသစ္စာရဲ့စွန့်ရည်တတိကိုလည်းဖော်ပြရဖို့လိုတာပေါ့နော်အဲ့တော့ဒီသစ္စာလေးပါးနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုရင်လည်းအလုံးမအရာကမကျေဘူးလားကျေတယ်။လက်ပြီးတော့တော်လို့ရဲ့ကောင်းတယ်မှာဒီသစ္စာနဲ့ပတ်သက်ပြီးတော့ကျေကျေပြည့်ပြည့်ပုံကလည်းတိဖို့တွေးဖို့ဒါကလည်းပြောမယ်ဆိုရင်ခုမှလည်းအဲ့လိုအခြေခံပြည့်စုံဖို့မလိုဘူးလားမလိုဘူး။အေးအဲ့လိုပြည့်စုံအောင်ကြိုးစားပြီးတော့ကိုယ်ကိုယ်တိုင်ရဲ့သစ္စာတရားကိုစိတ်ဝင်စားသစ္စာကိုတိအောင်ကြိုးစားမယ်ဆိုတဲ့ခံယူချက်ရှိပြီးရင်လည်းကိုယ်နဲ့ရိစက်ရသူတွေကိုဒီသစ္စာနဲ့ပတ်သက်ပြီးတော့ပြောတဲ့ဆိုတဲ့ပဲဆိုရင်ဒီဝစီကလည်းပတ်သက်ပြီးတော့ဒါမင်းကအရှိန်စကားတွေကိုပြောနေတာလို့ဆိုနေကြလားဆိုနေတယ်။ဒါကြောင့်မိသားစုတော်ကောင်းလို့နော်သူဘာတိတာစရာဝါစာနော်စကားပေါင်းကိုပြောခြင်းဒီမင်္ဂလာဆိုတာနဲ့ပတ်သက်ပြီးတော့ဒါလေးကိုအရှင်တော်ကဒီကုန်းချုပ်ပြောပါတယ်နော်။သစ္စာ၄ပါးနဲ့ပတ်သက်ပြီးတော့ဆက်ဆက်ပြီးတော့ပြောရဆိုရမယ်ဆိုရင်တော့မိမိရဲ့လုပ်တည်အကြောင်းပါမင်္ဂလာကြီးပါလေမင်္ဂလာရှိပါလေဆိုတဲ့အချက်ပေါ့လား။အဲ့ရပြီးတော့တော်တော်ဒီကနေ့ညမင်္ဂလာတရားပြန်ပါလိုက်ပါ၄ပါးဘာဟုတ်သင်္ဆာအချာအမြင်များခြင်းဒီမင်္ဂလာနောက်ဦးဇင်းကစာပေကျမ်းကပညာရက်ကိုအဓိကရှိရမယ်ပေါ့အထူးဖြင့်တော့ယေရှုဘုရားဟောတဲ့တရားဒေသနာတော်တွေကိုအများကြီးကြားလို့နာဝရှိအောင်ဖြေလာရမယ်ဖြေရရမယ်ဖတ်စားရမယ်ပေါ့ဟုတ်ရဲ့လားဒီနောက်ပြပါလို့သိကျင်စာဖလက်ဖို့အတ္တဉာဏ်ဆက်ဖို့အတ္တဉာဏ်တွေကိုတက်ကြွန်းခြင်းဒါကလည်းပဲအများအကျိုးရှိဖို့ဆိုတဲ့ရွေးချယ်နဲ့တက်ကြွန်းပြီးတော့ပြုလုပ်နိုင်မှသာလေမင်္ဂလာဖြစ်မယ်ဆိုတာလည်းနားလည်ဖို့တို့တာပေါ့နော်ဒီနောက်ပြပါလေဝိနည်းယောစာဟုတ်တဲ့ခိတော်ဟုတ်ရဲ့လားဝိရောစာတုတိတိတော့ဝိနည်းစိကအကျင့်တရားတွေကိုအောက်စွာသင်ကြားပြီးတော့လည်းအကျက်သုံးနိုင်လို့ဆိုရင်ဒါမင်္ဂလာနောက်ဆုံးမှာလည်းကျုပ်ဝါမိတာစယာဝါစာနော်ဒီလိုရင်တော့ကထွက်သောစကားဒီကောင်းမြတ်သောစကားဖြစ်ရတယ်ကောင်းမြတ်သောစကားဆိုဒီမှာ
ယုဇဒိုင်ကျင်းတော်စကားရှိရတယ်ဟုတ်လားမင်္ဂလာတော်အကျိုးရှိသောပြောတဲ့ပြောလိုက်တဲ့အချိန်ကာလကိုကြည့်ပြီးတော့လူညာတိမ်မွေးတဲ့မေတ္တာရှိတဲ့ကလေးနဲ့ပြောဆိုတဲ့စကားရှိရတယ်ဒီနောက်ဆုံးအချွတ်တက်ပြီးတော့ပြောလိုက်တာကတော့ဘာလဲတော့သစ္စာလေးပါးနဲ့ဆက်ဆက်တဲ့စကားတွေကိုအများကြီးပြောတဲ့ဆိုတဲ့ရှိရတယ်ပေါ့ဟုတ်ရဲ့လားဒါဆိုလို့ရှိရင်ဥပ္ပန်တိတံစယဝါစာကိုပြောလိုက်တဲ့စကားတွေအလွန်မှမင်္ဂလာရှိတယ်လို့ဆိုနိုင်ဘူးလားဆိုနိုင်တယ်တမင်္ဂလာတရားဓမ္မရဲ့ဒေဝဒါကြောင့်ပိသာပေါင်းဓမ္မတို့ဒီမင်္ဂလာတရားနဲ့အညီနေနိုင်ပြီးတော့မင်္ဂလာရှိရတယ်။နောက်ဆုံးမြင့်မြန်ပူဇော်မြဲနေတော့ကိုမျက်မှောက်ပြုနိုင်တဲ့အချိန်မင်္ဂလာရှိရတယ်။တမင်္ဂလာတရားကနောက်ဆုံးရောက်တော့အလွန်လေးနဲ့သွားတာလေ။ဟုတ်လား။ဒါကအစာလေးကနေပြီးတော့ဖြည်းဖြည်းနဲ့နည်းနည်းဆင်းနေတော့မျက်စောပြားခေါ်သွားတာ။ဒီလိုမှလည်းရှိမှသာတဲ့အောင်မြေလို့အရင်ထင်ပါတယ်ဟုတ်လား။အေးဒါကြောင့်မင်းထင်ရမှာတော့ဦးရှင်တို့ဒီမင်္ဂလာဆက်လို့ဆိုတော့မဟာတံပိတုဥပဒါနာဆိုတာဆက်လို့ဒီဘာလို့ရဲ့အကုန်ကြည့်ရတယ်ဒါလေးပေါ့နော်။အေးဒါကြောင့်ပြေးတော့ပေါင်းကြတော့ဒီနေ့ညဒီမင်္ဂလာတရားဒီဘာကိုနားလို့ကြည့်ရရတယ်။ကုသိုလ်ကောင်းမှုပြုလုပ်အပ်တော့တဲ့ကုသိုလ်ကောင်းမှုအရှုသူရဲ့ဆွမ်းတတိယမင်းရန်ကုညာမြေလေးမှာကိုမြတ်မောပြုပြရစေလို့ဆုတောင်းရမယ်။အားလုံးလည်းပဲယေနေ့ပါလို့မြတ်မောပြုနေအောင်ကျိုးစားအထုနေရပါစေလို့ဦးရှင်တို့ဆန္ဒပြုပြီးတော့မြတ်တာပို့ပြီးတော့ဒီနေ့ညတရားပွဲတွေကိုဆုံးသတ်ကြရအောင်နော်။ဘဝတုသမမင်္ဂလာရကံသုသဘဒေဝတာသဘဗုဒ္ဓတုဝံဝိနန္တရာဒုက္ခိဝံတုတိဘဝတုသမမင်္ဂလာရကံသုသဘဒေဝတာသဘဓမ္မတုဝံဝိနန္တရာဒုက္ခိဝံတုတိဘဝတုသမမင်္ဂလာရကံသုသဘဒေဝတာသဘသံဃာတုဝံဝိနန္တရာဒုက္ခိဝံတုတိတေရမဂံတေယနာပိတပောသရဘောရောဇာတာအာလောတတဝအနန္တရူအာသာဝမင်္ဂလာလောကီလောဒရာကောင်းဆိုသည်မြင်လာဝဝတိဘဝတို့ကောင်းဆိုအောင်မသိဖြစ်တော်မူရပါစေ၏သာဝတိဝဒံမိမိတို့ခန္ဓာကိုယ်မှဆောင်ချက်နေကြမွန်သောနတ်မိမိတို့ဤမှဆောင်ချက်နေကြမွန်သောနတ်မိမိတို့သန္တာမိမိတို့ကောင်းမှဆောင်ချက်နေကြမွန်သောဉာဏ်ဉာဏ်ကောင်းလာဖို့တို့ဟာလည်းပဲသက္ကံတို့ကောင်းဆိုအောင်မသိဆောင်ချက်တော်မူနိုင်ကြပါစေ၏သာဝဝဒံဝဝေနဒီကောင်ဝါလူတဲ့ဆိုမှာပွတ်တော်ပုံကြရတဲ့သုဒ္ဓရဏဘာပဲရှင်ကိုယ်တော်ကျက်တို့ရဲ့တဘိုးတည်သောအာလုဘောတော်တို့ကြောင့်လည်းသာဝတ္တမတို့ဘောဝေနဗေဒီယံပုရိယံနိဗ္ဗာန်ပြည့်တည်စွာသောဆေရန်တော်တရားတော်ကျက်တို့ရဲ့ဘိုးတည်သောအာလုဘောတော်တို့ကြောင့်လည်းသာဝတ္တမတို့ဘောဝေနဘေကနတိယောပရတံတရားဥစွာသောရှင်တော်ရိယသံဃာရှင်ကျက်တို့ရဲ့တဘောတိလဝတ္တမတိကိုပြေတံကိုတော်တဲ့ပြည့်စုံသောပူဇော်တဲ့တဘိုးတည်သံဃာရှင်ငေါရှင်ရဲ့ကောင်းတို့ရဲ့ဘုရားသောအာလုဘောဓာတုရဏကောင်တရားရောညပါပင်ကမဆိုင်ခြင်းရှိတိုင်းခြင်းရှိတိုင်းဒုက္ခကိုရှိတဲ့ကြောင့်ပါချက်တာခြင်းရှိရာဘုံဒီဘောတို့ကောင်းစွာမသိဖြစ်တော်မူကြပါစေတည်း